ယနေ့မျောလင့်ချက်ကြီးမားထားပါလို့ပြောတဲ့အခါမှာကျမအားပေးပါစေ။ယနေ့ကျမတို့ဖခင်ခင်ကယနေ့ကျမတို့အသက်တာထဲမှာဖခင်ခင်ကမျောလင့်ချက်ကြီးမားသူ့ပေါ်မှာထားစေခြင်းနဲ့မျောလင့်ချက်ထားပါလို့ပြောတဲ့အခါမှာယနေ့ကိုယ့်ရဲ့မိဘအပေါ်မှာမျောလင့်ချက်ထားတာဟုတ်လားကိုယ့်ရဲ့သမီးစားပေါ်မှာမျောလင့်ချက်ထားတာတော့သူ့ကိုယ့်ရဲ့လုပ်ငန်းပေါ်မှာမျောလင့်ချက်ထားတာကိုယ့်ရဲ့အစွမ်းစားပေါ်မျောလင့်ချက်ထားတာအဲ့ဒီပေါ်မှာမထားစေခြင်းဘူးဖခင်ခင်ကယနေ့မျောလင့်ချက်ကြည့်ကြည့်မမထားပါလို့ပြောတဲ့အခါမှာဘေးအပေါ်မှာထားစေခြင်းလေဆိုဖယားခင်ပေါ်မှာထားစေခြင်းလေဟာလေလုယာအာမင်ဘေးရလို့ပြောလဲသင်ရမျောလေးချက်ကဖယားပေါ်မှာထားရမယ်ဟာလေလုယာဟာလေလုယာအာမင်နောက်တစ်ခုကျမပြောပြပါစေယနေ့နောက်တစ်ခုပါလဲဆိုယနေ့မျောလေးချက်ဆိုတာကျမတို့ဘဝမှာအရန်အရေးကြီးတဲ့အရာဖြစ်ပါတယ်ဟာလေလုယာအာမင်အပေးပါစေယုံကြည်ခြင်းမဖြစ်ခင်မှာအရင်ဆုံးလူကမျောလင့်ရတာဖြစ်တယ်။ဟုတ်လား။မျောလင့်ချက်ယနေ့တည့်ရဲ့အသက်တာမှာမျောလင့်ချက်ကကြီးလာလေ။မျောလင့်ချက်ကရှင်တလာတဲ့အခါမှာတည့်ဟာယုံကြည်ခြင်းကဖြစ်လာတာဖြစ်တယ်။မျောလင့်ချက်မျိုးစေ့ရှိမှသာလေတည့်ဟာယုံကြည်ခြင်းရှိလာတာဖြစ်တယ်။တင်မျောလင့်ချက်မရှိဘူးဆိုရင်တင်ဘရောမဆူတောင်းမှာမဟုတ်ဘူး။ဟုတ်လား။အာဒီတဲ့ထဲမှာကိုပိုင်အိမ်ဝဲချင်တယ်ကိုပိုင်ကားလိုချင်တယ်အာကိုပိုင်ပတ်စပို့တွေလိုချင်တယ်အငွေရေးချေးဆိုလဲလက်ကတော့အခုကျမတို့ရတာတက်ပိုးလိုချင်တယ်အကေလို့တင်ထဲမှာအဲ့လိုမျောလင့်ချက်ရှိတယ်ဆိုတော့တေချာပေါက်တင်ဆူတောင်းလိုက်မယ်အကေလို့များတင်မျောလင့်ချက်မရှိဘူးဆိုရင်တင်ဆူတောင်းမှာမဟုတ်ဘူးလူကလေယနေ့ပုံမှန်ပဲကျမဆိုရင်ကျမဘိုက်စာမှကျမကမိမှုကြောင်သွားတာတော့ပေါက်တယ်နော်ကျမဘိုက်စာမှာမိဖို့ကြောင်သွားတာဘာကြောင့်လဲဘိုက်စာလို့ဟုတ်လားနော်ဘိုက်စာမှာမိဖို့ကြောင်သွားတာဘိုက်မဆိုင်မိဖို့ကြောင်နဲ့ကိုယ်နဲ့မဆိုင်တယ်လို့ပဲမျောလင့်ချက်ရှိလာပြီဆိုတဲ့စွတ်တောင်းတဲ့နေရာတွားလာပြီမျောလင့်ချက်ရှိပြီဆိုတဲ့ဒီလေဖျားစီတဲ့တိုးဝင်လာပြီဖြစ်တယ်မျောလင့်ချက်ရှိလာပြီဆိုတဲ့ဖျားစီမှာဒူးထောက်တော့မှာဖြစ်တယ်မျောလင့်ချက်ရှိလာပြီဆိုရင်ဒီနေ့သစ်ပုံစံပြောင်းလဲလာပြီဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်မို့ဒီနေ့ဒီမှာရှေ့ညီကိုမောင်တို့ပြောပြစေဒီနေ့ဖခင်ကအသင်ကိုကြီးမားတဲ့မျောလင့်ချက်ကိုထားစေခြင်းနဲ့ဒီနေ့နောက်တစ်ဆင့်ကိုကျွန်မပြောပြခြင်းနဲ့အဲ့ဒါကပါလေဆိုဒီနေ့ဖခင်ကအမြဲတမ်းကြီးကြီးမားမားအလုံးလုံးတဲ့အတွက်ကြောင့်မလို့ဒီနေ့မဖြစ်နိုင်တဲ့အရာကိုလည်းမျောလင့်ချက်ထားပါအာမင်ဘုရားလိုချင်ပြီးပြောလိုက်မဖြစ်နိုင်တဲ့အရာလည်းမျောလင့်ချက်ထားဖို့လိုတယ်ဟာလေလုယာကဲကျမ်းစာတစ်ပိုက်ကိုကျွန်မအရင်ဖတ်စေခြင်းနဲ့ကဲကျွန်တော်တို့ကျမ်းစာတစ်ပိုက်ကိုရင်ဖတ်ကြည့်အောင်ကဲတမန်တော်ကိုကြည့်အောင်တမန်ဝုဒ္ဓအခန်းကြီး၃ကိုကြည့်အောင်တိကနေခွန်ဒီကျွန်တော်တို့ဒီလိုကဖတ်ကြည့်အောင်တွေ့ပြီလားတွေ့ပြီဆိုကျွန်တော်တို့ဒီလိုကဖတ်ကြည့်အောင်တင်းတုံးထိုကပတ္ထနာပြုတော်၃ချက်သည့်အချိန်၌ပေတရုနဲ့ယောဟန်တို့ဒီဗိမာန်တော်တို့တက်ကြသည်ရှိတော့အမိဝမ်းတွင်ကပင်ခြေမစွမ်းတော့သူစွန့်ကျဲပါဟုကြောင်းလေထိုအခါပေတရုနဲ့ယောဟန်တို့ဒီထိုသူကိုစိတ်စိတ်ကြည့်ရှု၍စိတ်တဲ့တမန်တော်တို့ကိုမျောကြည့်လက်နေပေတုကလည်းငါ၌ရွှေငွေမရှိရှိတဲ့အရာတရားငါပေးမည်နာဆွဲမြို့သားယေရှုခရစ်၏နာမတော်ကိုအဖြစ်ထား၍လမ်းတွားလို့ဆိုလေထိုသူ၏လက်ရာလက်ကိုကင်ဆွဲချီကျွလေတော့ခဏချင်းတွင်ခြေလက်နှစ်ဖက်မျက်စိမြင်ယုတ်တည့်ထား၍မတ်တက်ရက်ပြီးမှလမ်းတွားလေတော်လည်းခုံလည်းဖရာတခင်ကိုချီးမွမ်းလေတမန်တော်တို့နဲ့အတူဗိမာန်တော်တို့ဝင်လေ၏โอเคโอเคရပြီဖြစ်တယ်တရက်မှာเนาะအမိဝမ်းတွင်းကနေခြေအောင်မကောင်းတဲ့လက်ချေသေးတဲ့လူတယောက်ကပြောမယ်ဆိုရင်သူတော်မနေ့တိုင်းမှာမျောလင့်ချက်ရှိတယ်ဒီနေ့ဘဒူငါကိုเนาะဒေါ်လာတွေထည့်မလဲဟလာဒီနေ့မှာဘဒူငါကို KFC တွေလာပေးမလဲမသိဘူးအာဒီနေ့မှာဘသူငါ့ကိုနော်မုတ်တွေပါတယ်လာထားပေးမလဲမသိဘူးတဒေါင်းစာနော်ဒီပြောဆိုလက်ချေမနော်မကောင်းတဲ့သူတယောက်တောင်းစားတဲ့သူတော့နေ့တိုင်းမှာ expectation ရှိတယ်မျောလင့်ချက်ရှိတယ်က
ကျမတို့ယုံကြည်သူတွေကနေ့တိုင်းမှာအသက်တော်မျှော်လင့်ချက်မရှိကြဘူးချို့တယ်နားလည်လားဖျားเจ้าတာပတ်တိုင်းလာနေရဘာမှမျှော်လင့်ချက်မရှိရလူတွေအများကြီးပဲ check it ကိုကိုစစ်ကြည့်မိတ်ဆွေတောင်းစားတော့နေ့တိုင်းမျှော်လင့်ချက်ရှိတယ်နေ့တိုင်းမှာဘသူများငါ့ကိုပတ်ဆက်လာထည့်ပေးမလဲဘသူများငါ့ကိုမုတ်လာကြွေးမလဲဘသူများငါ့ကိုရခဲချောင်းဝယ်ကြွေးမလဲဟုတ်လားသူမနေ့တိုင်းမှာမျောလက်ချက်ရှိတဲ့ဗိမာန်တော်ရဲ့ရှိမှသူအမြဲတော့တဆောင်နေတာဖြစ်တယ်။လက်ချေတည်းရဲ့လူက तू က daily expectation ရှိတယ်။ပြောကြည့်အောင် daily expectation ရှိဖို့လိုတယ် hallelujah ယနေ့အဲ့ဒီလက်ချေတည်းရဲ့လူကနေ့တိုင်းမှာ तू မျောလက်ချက်ရှိအဲ့ဒါပါလေဒီနေ့ဘသူငါ့ကိုမဟုတ်လားကျွေးမလဲဒီနေ့ဘသူငါ့ကိုနော် KFC လာပေးမလဲဒီနေ့ဘသူငါ့ကိုတစ်မဲနီလာပေးမလဲဘသူငါ့ကိုဒေါ်လာလာပေးအမြဲတမ်း तू မျောလက်ချက်ရှိတယ်ဒီနေ့ယုံကြည်သူတွေအားပေးပါစေနေ့တိုင်းမှာကျမတို့မျောလက်ချက်ရှိဖို့လိုတယ် hallelujah ငါဒီနေ့ကောင်းချီးအတက်ရမယ်ငါဒီနေ့မျက်နှာတာအတက်ရမယ်ဒီနေ့မှာငါ့ကိုဖျားခင်ကဒန်လေးတကားတွေဖွင့်ပေးမယ်ဒီနေ့မှာဖျားကငါ့ကို double promotion ပေးမယ်။ဒီနေ့ဖျားကငါ့ကို account ဆောင်းဆားဆားတွေ trade လုပ်မယ်။ hallelujah ။နေ့တိုင်းမှာကျမတို့မျောလင့်ချက်ရှိဖို့လိုတယ်။လူတွေတော်တော်များများကနေ့တိုင်းတာဖျားเจ้าလာနေတာအပတ်တိုင်းတာဖျားเจ้าလာတယ်ဘာမှမျောလင့်ချက်မရှိဘူး။ဘာရာရေးရလာတဲ့သူတွေအများကြီးပဲ။ဒါကြောင့်မလို့ပုံမှန်ပဲဖြစ်နေတာ။ကျမအားပေးချင်တယ်အဲ့ဒီထွက်လာဖို့လိုအပ်တယ်။ဒီမှာကြည့်လက်ချေသေးတဲ့လူတော်မှနေ့တိုင်းမှာသူမျောလင့်ချက်ရှိတယ်မျောလင့်ဖို့လိုတယ်ဖခင်ကမျောလင့်တဲ့သူရဲ့တောင်းပန်ခြင်းစီဓမြအထက်ဘုရားတခင်အမြဲတမ်းပေးတယ်ဒါမဲ့သင်ဘာမှမျောလင့်ချက်မရှိဘူးဆိုဖခင်လည်းသင်ဘာမှမပေးဘူးအလာတော့ကလည်းကော်ဆောင်အပြက်လည်းကော်ဆောင်ပဲဘာကြောင့်လဲဆိုရင်သင်ဘာမှမမျောလင့်လို့ဖြစ်တယ်လာတဲ့အခါမှာသင်မျောလင့်ချက်နဲ့လာပါဖျားကြောင်းလိုက်ဖျားရခင်ငါ့ကိုဒီနေ့ကောင်းချီးပေးတော့မယ်ဟာလေလုယာဖျားရခင်ငါ့ကိုတကားအတက်တွေဖွင့်ပေးမယ်ယုံကြည်ခြင်းနောက်တစ်ဆင့်တိုးပေးမယ်ဖျားရခင်ငါ့ကိုမျက်နှာကြပေးမယ်မျောလင့်ပါဟာလေလုယာတင်းမျောလင့်ဖျားရခင်အဲ့မျောလင့်ချက်အကျိုးထက်ပိုပြီးဖျားရခင်ပေးမှာဖြစ်တယ်လက်ချေသေးတဲ့သူကနေ့တိုင်းမှာသူမျောလင့်တယ်ဘသူများငါ့ကိုမုတ်ပေးမလဲဘသူများငါ့ကိုအစားတောက်ကျွေးမလဲဘသူများငါ့ကိုဒေါ်လာတန်ပေးမလဲဆိုရင်သူမျောလင့်နေတာဖယားရခင်ကသူနေ့တိုင်းမျောလင့်လို့လားမသိဘူးယေရှုကတည့်ရက်မှာမနေနဲ့မထိုင်နဲ့ပေတရုနဲ့ယောဟန်ကိုသွားတယ်ဒီနေ့တော့သူ့လွတ်ချင်းပေးလိုက်တော့ဟာလေလုယာအဲ့နဲ့ပေတရုနဲ့ယောဟန်ကအဲ့ဗိမာန်တော်ထားလာတော့တွေ့တော့ပြောတယ်ဟိုနော်အဲ့လူကတောင်းစားလူကတခုခုပေးပါဆိုပြီးသူကတောင်းတာအဲ့ခါမှာယနေ့ပေတရုနဲ့ယောဟန်ပြောငါမရွှေလည်းမရှိဘူးငွေလည်းမရှိဘူးတဲ့ရှိတဲ့ရာကိုပေးမယ်တဲ့ဟာလေလုယာအဲ့ကမှာယေပေထုကပြောလိုက်တယ်ထလန်းတော့ပါလက်ချေသေးတဲ့လူကတစ်ခါမှ तू မမျော်လင့်ထားဘူး तू လမ်းလျှောက်နိုင်မယ်လို့ तू ရဲ့မျော်လင့်ချက်ကယေမုတ်စားရဖို့တစ်မဲနီရဖို့ဟုတ်လား तू အထဲမှာရမယ့်အရာဟိုတံတောင်းစားဆိုလေနော် तू ဘာတွေကျမလည်းတံတောင်းစားမဟုတ်ဆိုတော့အဲ့မတည်ဘူးလားဒါမဲ့လေပြောချင်တာ तू တစ်စုံတစ်ခုရဖို့လောက်ပဲ तू မျော်လင့်တာပါဒါမဲ့ तू ရဲ့မျော်လင့်ချက်ကပြောမယ်ဆိုရင်ယေနေ့ဖယားဖယားရခင်ကအဲ့လူကိုကြည့်နေတာသူ့ရဲ့မျောလင့်ချက်ရှိတဲ့အတွက်ကြောင့်မလို့ဖယားရခင်ကသူ့တောင်းပန်ချက်စီတပြတ်ထက်အမှုပြုပေးတာဟာလေလုယာအာမင်ဒါကြောင့်မိတ်ဆွေတင်မျောလင့်ချက်ထားဖို့လိုအပ်တယ်မျောလင့်ချက်ထားတဲ့အခါမှာမဖြစ်နိုင်တဲ့အရာကိုမျောလင့်ချက်ထားပါနားလည်လားမသိဘူးနော်ဒီတယောက်ကသူ့မျောလင့်ချက်ထားတာကနေ့စဉ်သူကောင်းကောင်းစားရဖို့ပဲမျောလင့်တာဒါမဲ့သူမျောလင့်တာတဲ့ဖယားပုံမပေးဘူးလားလက်ချေကောင်းသွားခြင်းတောင်းစားဆရာမလို့တော့ဟာလေလုယာဟာလေလုယာအရင်ကလမ်းပေးမှာမထိုင်ခြင်းနဲ့ထိုင်ထိုင်ခြင်းနဲ့ထိုင်ပြီးတောင်းစားရတဲ့သူကအခုချိန်မှာလက်ချေကောင်းတော့အလုပ်တွေလုပ်လို့ရပြီဖြစ်တယ်တုပ်ဘဝကိုဖျားပြောင်းလဲပေးတာဖြစ်တယ်တင်မျောလဲချက်ရှိရဆိုဖျားတကယ်တင်ဘဝပြောင်းလဲလို့ပေးနိုင်တယ်ဟာလေလုယာအာမင်ယနေ့အားပေးပါစေတင်းနဲ့ချမောက်တလာအထဲမှာလဲဒီနေ့ဘာတွေမျောလင့်နေလဲဒီကနေ့ချမအားပေးပါတင်မျောလင့်တဲ့တိုင်းဖျားကအဲ့တပို့ပြီးကောင်းလာလို့ပေးလိုက်မယ်။ကျမတို့လူတွေအားလုံးကိုတယောက်နဲ့တယောက်ကျမတို့ကြည့်တဲ့အခါမှာယနေ့တင်အရင်ကမျောလင့်ထားလို့ဒီဒီနေ့ဒီဒီညာရောက်နေတာ။ဟုတ်လား။အခုတင်ရနေတဲ့ position တင်ရနေတဲ့ခေါင်းကြီးတင်ရနေတဲ့ဝန်ွယ်တင်ရနေတဲ့အခွင့်အရေးအခွင့်အာဏာအားလုံးကအရင်ကတင်မျောလင့်ခဲ့လို့ဟုတ်လား
ဟုတ်တယ်နော်ဒါဆိုရင်ဒီနေ့မှာတဲ့ရမျောလေးချက်ကိုနောက်တစ်ဆင့်တင်တိုးမယ်ဆိုရင်ဖခင်ကဒီထက်တင့်ဘဝပြောင်းလဲလုပ်ပေးတော့မှာဟာလေလုယာအာမင်ကျမဆုတောင်းနေဖခင်တစ်ခင်ယနေ့ကျမအခုနော်ကျမတို့အတင်းတော်မှာယူပါုံရှိတယ်လူတတန်းအပစင်တင်တာရှိဖို့အပစင်ဆာဗစ်မှာပေါ့လူတန်းအဲ့ဒါဆ ्याम ဆာရာကျမတို့ပြောခဲ့တဲ့ယူပါယုံဖြစ်တယ်ဟုတ်တယ်နော်အဲ့ဒီအဲ့အတွက်ကျမလည်းဆူတောင်းနေကိုရောလူတန်းကိုဟောပြောနိုင်တဲ့ဗိတ်တိတ်ချင်းကျမတို့လည်းပေးပါနှုတ်ကပတ်တော်ဖွင့်ပြချက်တယ်ဖခင်ခင်ကျမအစ်စ်ပေးပါဟာလေလုယာယနေ့ကျမခုကလေးဆာဆူတောင်းနေဒါသတင်းကြားကလေးနဲ့ကျမဆာဆူတောင်းနေပြီဖြစ်တယ်ဒီတက်တဲ့ဆုတောင်းလဲဆိုအဲ့ဒီလူအတွက်တင်ဟောပြောနိုင်တဲ့ယင်းနေ့ revelation ဖွင့်ပြချက်ဖျားပေးမှာဖြစ်တယ်။အဲ့ deep နှုတ်ကပတ်တော်လည်းဖျားခင်ပေးမှာဖြစ်တယ်။တေခုကလေးဘာမမျောလင့်ထားဆိုတော့စိတ်မကောင်းစိတ်မကောင်းအဘေပြားစီနောက်တစ်ဆင့်ကိုတွားပွေရတယ်တင်မျောလင့်ချက်ကိုနောက်တစ်ဆင့်တိုးဖို့လိုအပ်တယ်။ hallelujah hallelujah ယောက်ျားလေးတွေနော် gym ဆော့တဲ့နော်ယောက်ျားလေးတွေတချို့တွေဆိုသူတို့ရဲ့ခန္ဓာကိုယ်သူတို့ကသူတို့မျောလင့်တာကစိတ်ပတ်ဖြစ်ဖို့ခန္ဓာကိုယ်ကလည်းလုံးဝနော်ဟိုကြမ်းကြမ်းမှမားနဲ့မာဆယ်တွေအယမ်းရှိဖို့ရတဲ့သူတို့ကမျောလင့်တာဒါကြောင့်သူတို့ဘာလုပ်လဲဆိုရင်သူတို့ကတည့်ရက်ကိုတုံးခါသမင်းစားတာမဟုတ်သူတို့ကငါးခါစားတယ်မစားချင်လည်းသူတို့စားတယ်ခန္ဓာကိုယ်နော် weight up တင်တာသူတို့ကပိုပြီးမှလက်မောင်းတွေကြီးလာမှအာပေါင်တွေလည်းကြွက်သားတွေကြီးမှလုံးဝပိုပြီးမှနော်ကြိတ်ကောက်တချို့တွေကပိန်ပိန်လေးရှည်လေနော်အဲဆိုတော့နည်းနည်းပို့ပြီးသူတို့ကအဲ့ဒါဘာလုပ်လဲဆိုငါးခါစားပေးတယ်ကြိတ်ဘာဖြစ်လို့သူတို့စားလေဒီလား through body system အပြောင်းလဲဖြစ်ချင်လို့ weight တင်ချင်လို့ဒါဆိုရင်ဖယားတစ်ခင်တင်တဲ့ကျမတို့ကိုကြီးကြီးမားအတုံးပြုတ်ချင်တယ်ဆိုရင်ကျမတို့ရဲ့ယုံကြည်မှုကျမတို့ရဲ့မျော်လင့်ချက်ကိုနောက်တစ်ဆင့်တင်ဖို့လိုတယ် hallelujah amen တင်စားတဲ့ပုံစံတွေပြောင်းဖို့လိုပြီ hallelujah နေ့တိုင်းတမင်းနဲ့ငပိအချို့စားလို့မရဘူး hallelujah amen အပြောင်းလဲလုပ်ဖို့လိုအပ်ပြီတချို့ကနှုတ်ကပတ်တော်နားထောင်နေဘဝမှာပဲနေနေတယ်။နောက်တစ်ဆင့်တိုးပါကိုကိုရိုင်းကျန်စာဖတ်တာကိုကိုရိုင်းစတဒီလုပ်တာဟာလေလုယာကျန်စာလွတ်ချက်တာတွေသင်နောက်တစ်ဆင့်တွားဖို့လိုအပ်ပြီ။ယနေ့မိတ်ဆွေအားပေးပါစီနောက်တစ်ဆင့်တွားချင်နောက်တစ်ဆင့်နဲ့ဆိုင်တဲ့အဖို့ကတော့ပေးရမယ်။အာမင်။ဒီဝရှိညကိုမောင်မားတွေကြီးကြီးမားမျောလင်းရအောင်။မဖြစ်နိုင်တဲ့အရာကိုမျောလင်းရအောင်။Hallelujah. ကျမတို့တင်းတော်မှာအမြဲတမ်းဆ ्याम ဆာရာစိန်ခုံမှုအမြဲတမ်းလုပ်ပေးတယ်။မဖြစ်နိုင်တဲ့ရာအမြဲတမ်းသူချိန်ညားတယ်။အဲ့လိုပြောပြောပြီးမှတကယ်လည်းဖြစ်လာတယ်။ Hallelujah. Amen. ဒါကြောင့်မို့ဒီနေ့မှာကျမအားပေးခြင်းနဲ့ယနေ့မျောလင့်ချက်တကြီးမှထားပါ။မဖြစ်နိုင်တဲ့ရာကိုမျောလင့်ပါ။ Amen. ဖယားကမဖြစ်နိုင်တဲ့ရာကိုအမြဲတမ်းလုပ်ပေးတဲ့ဖယားဖြစ်နေလို့ဖြစ်တယ်။ Hallelujah.ဖယားကပုံမှန်လုပ်နေကြအလုပ်တွေဘယ်တော့မှဖယားမလုပ်။ဖယားကမဖြစ်နိုင်တဲ့ရာအမြဲတမ်းလုပ်တယ်။လက်ချေသေးတဲ့လူကသူ့ရဲ့မျောလဲ့ချက်ကနေ့စဉ်သမင်းစားရဖို့သူမျောလဲ့တာဖယားတကယ်သူတောင်းစားတာကြာနေပြီနှစ်40ရှိနေပြီဆိုတော့ဖယားတကယ်သူ့ဘဝပြောင်းလဲလုပ်ပေးတယ်ဘာကြောင့်လဲသူ့ရဲ့မျောလဲ့ချက်ကြောင့်ဖြစ်တယ်သူမျောလဲ့တာစားဖို့ပဲဒါပေမဲ့ဖယားတကယ်သူ့ဘဝကို changes လုပ်ပေးတယ်တင်မျောလဲ့တဲ့အရာတဖယားတကယ်ပိုကောင်းအောင်လုပ်ပေးမယ်အရေးကြီးတာတော့မျောလဲ့ဖို့တော့လိုအပ်တယ် hallelujah amenအာမင်ကျမဒီနောက်ကမတော့ပြင်တဲ့အခါမှာကျမကိုကျမစိန်ခေါ်မှုအရန်ရှိတယ်။ဘာဖြစ်လို့လဲဆိုဖခင်ကျမတို့နောက်တစ်ဆင့်သွားစေခြင်းပဲ။ဟာလေလုယာ။ယနေ့တရမနော်ဒီအမှုတရားပြောတယ်။ CI ဒီအမှုတရားအလုံးတိမှာပါနော်။အဲဆိုတော့နော်မာဒီအမိုးဆက်ရှိတယ်ဆိုတော့ဟလာ။နော်ဆရာမိုးဆက်ကသူ့နာမည်သူပြောင်းထားတာဒီအမှုတီ။အာနော်ဒီအမိုးဆက်ဆိုပြောင်းထားတာဟလာ။အဲဆိုတော့ CI ဒီအမှုတရားဘာပြောလဲဆိုတော့သူဘာပြောလဲဆိုတော့ဖယားသခင်ကတဲ့တန်ရှင်တော်ဝိညာဉ်တော်ကကျမတို့ရဲ့တဲ့ယင်းနေ့လောက်ပေါ်ဆောင်ပဲပတ်တနာဖြစ်တယ်ဆိုရင်တဲ့မျောလင်းချက်ကိုလည်းကြီးမားထားရမယ်တဲ့ဟာလေလုယာတင်ကိုကိုရဲ့ဖယားကကြီးတယ်ဆိုရင်တဲ့မျောလင်းချက်လည်းဖယားစိုက်ဖြစ်ဖို့လိုတယ်ဘယားလိုပဲနေမျောလင်းချက်ကဖယားစိုက်မျောလင်းဖို့လိုတယ်ဟာလေလုယာကျမစိုက်ပဲမမျောလင်းနဲ့ကျမကလူကောင်တေးတယ်ဆိုတော့ပိမ့်ပိမ့်ပပနဲ့ဆိုတော့လားအာပေးပြစေဖယားစိုက်တင်မဲ့အတ္တတရားမျောလင်းဖို့လိုအပ်တယ်ဒီအမှုတွေပြောတဲ့စကားကျမရမ်းကြိုက်တယ်ဒီကျမတို့မျောလင်းချက်ကကျမတို့ကလူတယောက်ကကိုကိုကိုမျောလင်းချက်ထိုင်တတိလေးပဲဟုတ်တယ်နော်ဒါမဲ့ကျမပြော God side expectation ထားပါဘေးရလေပြမိ God side expectation ထားဖို့လိုတယ်
Hallelujah. Yene phaya sai myo le chat tha ba. Amen. Amen. Pe ma sia di di chuma sao tou phat de kha ma no lin mya ne yak ka tu a myon le ne de. Tru a ain thong pyu pi twa yin kle 4 yak yu me so tru myon le na de. A ne de ain thong pyu pi ma le de. No tru a no di kle 4 yak yu me so tru a da myon le chat tha da. Da me ဘလောက်တော့မှမျောလင့်ချက်တာဆိုအဲ့ဒါမျောလင့်ချက်ပြီးအိမ်တော်မားတဲ့အခန်းပေါ့နော်ကလေးတွေနေဖို့ဆိုအခန်းလေးခန်းကလေးတွေသူတို့တာသမီးတွေလေးခန်းလေးယောက်ဆိုတော့လေးခန်းပေါ့နော်သူတို့ကအိမ်ဆောက်ကလေးကနေသူတို့ကစလုပ်ထားတာပြင်ဆင်ထားတာဒါမဲ့တနစ်နေလဲကလေးကမရောက်ဘူးတဲ့အိမ်တော်ကြပြီးနနစ်နေလဲကလေးမရောက်တုံးနစ်နေလဲကလေးမရောက်သူတို့တော်တော်လေးစိတ်ပြက်လာတယ်ကြာလာတော့ဖယားခင်တော့ကျွန်တော်ကျမတို့လင်မြားကကလေးသားလိုချင်လို့မျောလင့်ချက်ကလေးလေးယောက်ဒါကြောင့်မအခန်းတော်လေးခန်းပြင်စင်တော့ခုတ်ထိမရသေးဘူးဆိုပြီးဖယားကိုသူ complain တတ်တယ်ဒါပေမဲ့ဆက်သူက complain တတ်တယ်ဒါပေမဲ့လည်းသူလက်မလျှော်ပြောတယ်ကိုတော့တာတိပြီကိုကလေးပေးပါကလေးပေးပါတောင်းတာတောင်းတာဘယ်နဲ့နေမှကလေးစားရဆိုငားနဲ့နေမှကလေးစားရတာကြည့်ကျမအပေးချင်တယ်တဲ့တတာထဲမှာလည်းမဖြစ်နိုင်တဲ့အရာကိုညောင်းလိုက်ချက်ထားပါတခါခါကြရင် block ဖြစ်ကောင်းဖြစ်နိုင်လိမ့်မယ်ဒါပေမဲ့ဖရားရခင်သူ့ရဲ့အချိန်ရောက်ဖရားရခင်တင်း break to be man hallelujah amen ညောင်းလိုက်ချက်ရှိတဲ့လူအများအား shut down တယ် you buy your shit လူအများအား shut down တယ်တင်းစုမတောင်းတယ်ဘူးဆိုတင်း you buy your မရှိလို့တင်းညောင်းလိုက်ချက်မရှိသေးဘူးဆိုတင်းစုမတောင်းဘူးညောင်းလိုက်ချက်ရှိတဲ့လူကဒူးထောက်တယ် shut down လာမှာဖြစ်တယ်ဖယားကဘိတ်တိတ်ဖို့တင်ကမျောလင့်နေဆိုရင်တင်းဆူတောင်းမှာဖြစ်တယ်ဟာလေလုယာအာမင်တသမတ်ဘာရှင်းညကိုမအဘေဘေအပ်စေမဖြစ်နိုင်တဲ့ရောက်ကိုမျောလင့်ချက်ထားပါအာမင်အဲ့လိုပြောလို့စကလုံးတအားကြီးသွားသလားတော့မတည်ဘူးဒီရဲ့လူတွေအတွက်အာနော်မကြီးလို့တော့ထင်တာပဲဟလားဒီဒီယုံစီအဖွဲ့တွေကအများနဲ့စားနေကြပဲဟာလေလုယာအာမင်ယနေ့ဘေးရလို့ပြောတယ်မဖြစ်နိုင်အောင်မျောလင့်ချက်ထားပါHallelujah. ကျမတို့ကျမ်းစာတစ်ပိုက်ကိုကြည့်ရအောင်ကျမတို့ယေရမိအခန်းကြီး29အငယ်17ဒီကျမ်းစာအားလုံးတိပြီးတာဖြစ်တယ်နော်ယေရမိအခန်းကြီး29အငယ်17ကျမတို့တွေ့ပြီလားတွေ့ပြီဆိုကျမတို့ဒီကဖတ်ကြည့်အောင်တင်းနဲ့သုံးတပံမိန်တော်မူဒီကငါဒီတင်တို့ကိုအကျိုးနှဲစေခြင်းကကြံစီတော့အချက်မဟုတ်ပဲတင်တို့ဒီမျောလင့်တော့အကျိုးကိုရမည်အကြောင်းညီဝတ်စေခြင်းကသာတင်တို့အဖို့ကြံစီတော့အချံတို့ကိုငါတည်၏တဲ့ဒီနေရာမှာရေးထားတယ်ငါတို့ဒီတဲ့ငါဒီတဲ့တင်တို့ကိုတဲ့အကျိုးနှဲစေခြင်းကကြံစီတော့အချက်မဟုတ်ပဲတဲ့တင်တို့ဆိုတဲ့နေရာမှာကျွန်တော်ကျမတို့ဖြစ်တယ်ဟာလေလုယာအချင်တော်တို့ဒီမျောလင့်တော့အချိုးကိုရမရကြောင်းပြောကြည့်အောင်ငါမျောလင့်နေရတယ်ငါပိုင်ဆိုင်ရမယ်ဟာလေလုယာချက်ချက်ပြောငါမျောလင့်နေရတယ်ငါပိုင်ဆိုင်ရမယ်ဒီကနေ့သင်ပါမျောလင့်နေလဲဟာလေလုယာသင်မျောလင့်နေရပဲသင်ရမှာတိတ်ချပေါ့သင်ပါမှမမျောလင့်ဖရားလည်းဘာမှမလုပ်ပေးတော့ဖယားနေတဲ့အလုပ်မလုပ်ဘူးလားဖယားရဲ့ timing တဲမှာဖယားက rest day ဆိုတာမရှိဘူးဖယားအများအား overwork အလုပ်လုပ်တဲ့ဖယားဖြစ်တယ် hallelujah ကျမတို့ဖယားအများအားလုပ်လုပ်နေဖယားဖြစ်တယ်ဟုတ်လားအလုပ်လုပ်တယ်ဆိုတာကလေမျောလင့်တဲ့သူအတွက်ပဲလုပ်ပေးလို့ရတာတင်မမျောလင့်မဲနဲ့ဖယားဆရာအေးပဲအတွက်လုပ်လုပ်ပေးလို့မရအောင်ဆရာအေးပဲမျောလင့်ချင်းရှိမှပဲဖယားတကယ်သူ့အတွက်လိုက်လုပ်ပေးမှာတင်ကမျောလက်ချက်မရှိဘူးဆိုဖရားကအလုတ်ပလောက်မင်းများတင့်အတွက်အချိန်တင့်သူ့ရဲ့စီရင်ထဲမှာတင်မပါရဘူးတခြားလူအတွက်ဖြစ်နေတာဘာဖြစ်လဲတခြားလူအရင်မျောလင့်နေလို့တင်ကမျောလင့်မှတာလဲဖရားတင်တဲ့အတူအလုတ်လုတ်ပေးမှာဖြစ်တယ်တင်တောင်းပန်ကြံစီတပြားတပိုးပြီးကောင်းအောင်လုတ်ပေးမှာတင်မျောလင့်ချက်အကြောင်းဖြစ်တယ်တင်မမျောလင့်ထားဘူးဆိုဖရားကအလုတ်လုတ်ပေးလို့မရဘူးဒါကြောင့်မအားပေးပါစေယနေ့တင့်အတူအထဲမှာဖရားဆရာတွေကြီးမားတဲ့အရာကိုမျောလင့်ပါမဖြစ်နိုင်တဲ့ရောက်ကိုမျောလင့်ပါဟာလေလုယာဟာလေလုယာဖယားခင်ကမျောလင့်တာတဲ့ပိုကောင်းအောင်လုပ်ပေးမယ်ဟာလေလုယာမင်းဒီနေ့စီအိုဂျိုးစတင်ပြောတဲ့စကားကျွန်မအရင်ကြိုက်တယ်သူပါပြောလဲဆိုတော့သူ့ဖေခစ်ကာလမှာတဲ့စောက်ထုတ်ရင်တဲ့သူ့ဖေကတစ်ခါစောက်ထုတ်ရင်တစ်ထောင်ထုတ်တယ်တဲ့
တပည့် तू ကတဲ့အပူတော်ဆောင်ပြန်ဖြစ်လာတဲ့ခါမှာတဲ့ तू ကနော်ဒီစောက်ထုတ်ဖို့လုပ်တဲ့ခါမှာတဲ့ဩငါဖေကတထောင်ထုတ်တယ်ဆိုတော့ငါလည်းတထောင်ထုတ်မယ်လို့ तू ကတွေးတာတဲ့ဒါမဲ့ printer တွေထုတ်ပေးတဲ့လူကပြောတယ်တဲ့တထောင်ထုတ်တာနေတယ်တဲ့2500ထုတ်ရအောင်တဲ့အဲ့ချိန်မှာသူတဘောပေါက်လိုက်တဲ့ຢာကဖယားခင်အရင်နေ့ကျမတို့ကိုတနည်းအားထဲတန်းထဲမှာပဲမနေစေချင်ဘူးတဲ့အဖေဖယားကောင်းချီးပေးလို့တဲ့အဖေတဲ့ဖယားကောင်းချီးရစေချင်တယ်တင်းကို hallelujah amen ယနေ့ဖယားခင်ကယနေ့တင်မိပါတွေကောင်းချီးပေးတယ်တင်မိပါတွေကကြွယ်ဝတယ်ဆိုဖယားခင်အဲ့ဒီမိပါတပေါ်ပြီးဖယားခင်ကကြွယ်ဝစေချင်တာဒါမိပါတွေတဘောတဘာဝဖြစ်တယ်ဘယ်မိပါကများကိုတားတမျိုးကိုထက်နိုင်ပါစေလို့ဆန္ဒရှိတယ်လူရှိလားအဲ့ဒါဆိုလက်ထောင်ကြည့်မရှိဘူးထင်တယ်နော်အဲ့ဒါဆိုရင်တော့ဒါတိတ်မမှန်တော့ဒါတိတ်မမှန်တော့ဟုတ်မလားမိပါတိုင်းကကိုတားတမိကိုကိုထက်တော်စေခြင်းနဲ့ကိုထက်တားစေခြင်းနဲ့ဖယားခင်ကြီးကြီးမားအုံပြူတာဖြစ်စေခြင်းတာဖြစ်တယ်အဲ့ဒါကျမအပေးပြစေယနေ့ဖယားခင်ကယနေ့တင်မျောလင့်တာချက်ဖယားအမြဲပို့ကောင်းလို့ဝေးမယ်ဆရာကြီးဂျိုးစင်ကတူမျောလင့်တာတူအဖေထောင်ထုတ်သူလည်းထောင်မဲထုတ်မဲလို့တူတွေးတာဒါပေမဲ့ထုတ်ပေးတဲ့လူတွေကပြောတယ်ယနေ့တထောင်နေတယ်တဲ့2500စထုတ်ရအောင်တဲ့ပထမဦးဆုံးသူစပြီးစောက်ထုတ်တဲ့အခါမှာသူ့အဖေထုတ်ခဲ့တဲ့ပုံမှန်ချက်အစပေါင်းများစွာစထုတ်ခွင့်ရတာဖြစ်တယ်အခုဆိုဖယားကဘလောက်တောင်ဆရာကြီးကိုကောင်းချီးပေးလဲဆိုဒီနေ့စောက်တောင်မှနော်တနိုင်ငံလူမျိုးအတွက်ပဲထုတ်ဖို့နိုင်ငံပေါင်းများစွာအတွက်စောက်ထုတ်တယ်အခုဆိုကျမတို့မြန်မာလူမျိုးတောင်မှသူ့စောက်ဖတ်ကြတယ်ဘာသာပြန်နဲ့ဟုတ်တယ်နော်ကြည့်ဖယားကဘလောက်ထိကောင်းချီးပေးလဲအားပေးပါစေဒါကြောင့်မဖြစ်နိုင်တဲ့အောင်မျောလင့်ထားပါHallelujah ချစ်ချစ်မမျောလင့်ပါ Hallelujah ယင်းနေယင်းနေဘေးရလို့ပြောတာချစ်ချစ်မငါအတွက်ဖြစ်တယ် Hallelujah Hallelujah Amen ယင်းနေအကောင်းဆုံးကိုမျောလင့်ပါအကြီးမားဆုံးကိုမျောလင့်ပါယင်းနေတင့်ကိုဖျားကြလို့ပေးချင်တာဖြစ်တယ်ဒါကြောင့်မို့မိတ်ဆွေတင့်ရဲ့မျောလင့်ချက်တွေကိုနောက်နေပဲတဆင့်ကိုချဲဖို့လိုတယ်ဟာလေလုယာဖယားကဂတိပေးထားတယ်တခုနောက်ကျန်းစာတပိုက်ကိုကျမဖတ်စေခြင်းတယ်ဖယားကျမတို့ဂတိပေးထားတယ်သူကျမတို့ကိုပေးခြင်းလုံးလို့ယင်းနေ့ကျမတို့တုတ်တန်ကြအခန်း30အငယ်24 B ကိုကျမတို့ဖတ်ရအောင်နော်အေမဟုတ်ဘဲနဲ့ B တုတ်တန်အခန်းကြီး30အငယ်24ရဲ့ခပေါ့နော်အဲ့ဒါကိုဖတ်ကြည့်အောင်ဖယားဂတိပေးထားတယ်နော်ကျမတို့အဲ့ဒါဖတ်ကြအောင်တွေ့ပြီလားတွင်ကျမတို့ဖတ်ကြအောင်တင်းတုံဖျောက်မတော်သူတောင်းတာတော့အချိုးကိုကဖျားခင်ပေးတော်မူမီပြောကြည့်အောင်ဖျောက်မတော်သူတောင်းတာတော့အချိုးကိုကဖျားခင်ပေးတော်မူမီတောင်းတာရဲ့စွာကပြောမယ်ဆိုရင် expectation မျောလင့်ခြင်းကိုပြောနေတာဖြစ်တယ်ဒီမှာကြည့်ဖျောက်မတော်သူဆိုတာဘာလို့လဲကိုကိုသိလား hallelujah ဖျားသားသမီးတွေကိုကိုကိုတီးဖို့လိုအပ်တယ်Hallelujah. ယနေ့ကျမတို့ကယနေ့ဖြောင်းမတော်သူဖြစ်တယ်။ဖျားသားသမီးဖြစ်တယ်ဆိုဖျားသားသမီးတွေတောင်းတဲ့ရာရဲ့အကျိုးကိုဖျားပေးမယ်။တင်ကမမျောလင့်မှုဆိုဖျားတင်ကိုပေးလို့မရအောင်။တင်ကမျောလင့်တယ်ဆိုဖျားတင်တင်ကိုပေးမယ်။ Hallelujah. ကျမဘွားမှာကျမအမြဲတမ်းမျောလင့်တဲ့ရာအမြဲတမ်းဖျားပေးတယ်။ဖျားကစီနေတယ်ဖျားမဟုတ်ဘူး။ဘေးကလို့ပြောလိုက်ဖျားဘတော့မကစီနေဘူး။ Hallelujah. Amen.ဒီနေ့ကျမစပြီးမှကျမ iPhone မကင်ခင်တော့ကျမတုံးခါလာမတီ test ဖြစ်ဘူးတဲ့เนาะ test ဖြစ်တယ်ဆိုတော့ကျမ iPhone မကင်ခင်တော့ you Samsung လာမတီကင်အဲ့ကျမပြောကျမ iPhone ကင်ချင်တယ် iPhone ကင်ချင်ကျမဖျားကိုပြောတယ်အဲ့ iPhone မကင်ရခင်မှာတုံးခါကျမ iPhone ကောက်ရဘူးတဲ့เนาะတခါဆိုရင် pavilion မှာကျမ iPhone ကောက်ရဘူးတဲ့နောက်ဆုံးတော့ဒါပေမဲ့ပိုင်ရှင်ကိုပြန်ပေးလိုက်ရတယ်အာနောက်ခါကျမတို့ရဲ့ဒီယုံမှာပဲတခါကောက်ရဘူးတဲ့ပြန်ပေးလိုက်တယ်နောက်တစ်ခါလဲကျမကောက်ဘယ်နာမှလည်းမသိမမတ်မရောနောက်တစ်ခါကောက်ရဘူးတဲ့တုံးခါကောက်ရဘူးတကယ်တော့ iPhone အသစ်တကယ်တော့ကျမရဲလို့ချင်တာကောက်ရကျမတိမ့်ပိုက်ရတိမ့်ပိုက်လိုက်ချင်တာဒါပေမဲ့ကျမပိုင်ရှင်ကိုပြန်ပေးတယ်ဒီနေ့ပေးတယ်မှာ test ပြောချင်တာစုံစမ်းပြီးတော့ဖျားကြကျမကိုစပြီး iPhone ပေးသုံးတော့တာဖြစ်တယ် hallelujah amen ဒီနေ့ဖျားကြတစုံတစ်ခုကိုပေးတော့မယ်ဆိုရင်တင့်ကွာအရင်ဆုံးတော့စစ်စစ်လိုက်မယ်ပေးလို့ရတယ်တူလားပေးလို့မရတယ်တူလားအရင်ဆုံးစစ်လိုက်မယ်အဲ့ဒါပြီးသွားတော့တင့်ကိုကောင်းချီးပေးတော့မယ်Hallelujah. Amen. အခုရင်းနေချမ iPhone ပဲကင်လာခုဒီ iPhone ပဲကင်လာ။ iPhone တော့ MacBook Pro တွေပါနေနောက်ဆုံးကင်နေပြီ။ Hallelujah. Amen. ကျမအားပေးပြစေ။တင်းတောင်းမှန်ကြံစီတယ်များတဲ့။တင်းလိုချင်တဲ့အရာပဲဖခင်ကပေးတာ။တင်းမလိုချင်တဲ့အရာဖခင်ကတင်းကိုမပေးဘူး။ဟုတ်လား? Yes. ဟုတ်တယ်။ဒီကနေ့တင်းပါကင်နေတယ်တင်းပါလုပ်နေလဲဆိုတာကတင်းလိုချင်ခဲ့လို့အရင်က
ဟုတ်လားဒီဘာမှမလို့ချင်ဘုရားလည်းတင့်ဘာမှပေးမှာမဟုတ်မိတ်ဆွေဒါကြောင့်ဘုရားစီရနေများလို့ချင်ဖို့လိုအပ်တယ်ဟာလေလုယာအာမင်ဒီနေ့ကျွန်တော်တို့ဘုရားဆင်းရဲတဲ့ဘုရားမို့ကျွန်တော်တို့ဘုရားချမ်းသာတဲ့ဘုရားဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်ဘုရားစီမှာကြီးကြီးမားမားမျော်လင့်ပါဟာလေလုယာအာမင်နောက်တစ်ခုဒါဝိဒ်ကသူမျော်လင့်တဲ့အရာကိုကျွန်တော်တို့ဖတ်ကြည့်အောင်အဲ့ဟာအရန်ကောင်းတဲ့အရာစာလံကျခန်းကြီး16ငယ်6ကိုကြည့်အောင်နော်ဒါဝိဒ်ရဲ့သူ့ရဲ့မျော်လင့်ချက်ကိုကြည့်ရအောင်ဒါဝိဒ်ဘာတူမျော်လင့်လဲဆိုကြည့်ရအောင်စာလံကျအခန်းကြီး16အငယ်6တွေ့ပြီဆိုတော့သူကဖတ်ရအောင်ငါပိုင်တိုက်တော်နေနမိတ်ဒီတာယာတော်အရက်တွင်ကြာ၍ကောင်းမွန်သောအမွေကိုငါခံရပြီဟာလေလုယာပြောကြည့်အောင်ငါပိုင်တိုက်တော်နေနမိတ်ဒီတာယာတော်အရက်တွင်ကြာ၍ကောင်းမွန်သောအမွေကိုငါခံရပြီ။ hallelujah ဒီမှာဒါဝိဒ်ကပြောတယ်ငါပိုင်တိုက်တော်နမေနမိတ်နေနမိတ်ဒီတဲ့တာယာတော့အရက်မိတ်ဆွေတင်ပိုင်တဲ့အရက်ကမကောင်းတဲ့နေရာမဟုတ်တင်ပိုင်ရမယ့်နေရာအကောင်းဆုံးနေရာဖြစ်တယ်။ hallelujah ကြည့်ငါပိုင်တော့ငါပိုင်ထိုက်တော့နေနမိတ်ဒီတာယာတော့အရက်တွင်ကြိုက်ကောင်းမွန်တော့အမွေကိုငါခံရပြီတဲ့ဒါဝိဒ်ကအမွေခံရမယ်လို့ तू အမြင်နဲ့ယုံလားတင်းကဘာခံရမယ်လို့ယုံလားဒါဝိဒ်ကပြောတယ်ဖခင်ရအမွေကငါအမွေဖြစ်တယ်ဟာလေလုယာပြောကြဖခင်အမွေဟာငါအမွေဖြစ်တယ်ဟာလေလုယာဒါဝိဒ်ကသူ့အလိုဝန်ခံခဲ့လို့ဘုရားသခင်ကသူ့အကောင်းဆုံးတွေကိုပေးတာဖြစ်တယ်။သူများမရတဲ့အားလုံးဒါဝိဒ်ရတာဖြစ်တယ်။လူတွေတော်တော်များများကအမွေရမလို့မခံစားအောင်။ငါကဘာမှမစူးစမ်းခဲ့တာငါဘာမှမမလုပ်ခဲ့တာမဟုတ်ဘူး။ဒီနေ့တင်မျောလင့်ဆိုဘုရားသခင်တင်းကိုပေးနိုင်တယ်။တင်မျောလင့်ဖို့တော့လိုအပ်တာဖြစ်တယ်။ဘုရားစီကနေတင်ကြီးမားတဲ့အရာကိုမျောလင့်ဖို့လိုအပ်တယ်။ဘုရားစီကနေဒီမှာတအကောင်းဆုံးကိုမျောလင့်ဖို့လိုအပ်တယ်။ဒါဝိဒ်မျောလင့်တဲ့အရာဖြစ်တယ်။ hallelujah ပြောနောက်တစ်ခုကျွန်တော်တို့ကြည့်အောင်အဖက်ခန်းကြီး3အငယ်20ကိုကြည့်အောင်အဖက်ခန်းကြီး3အငယ်20ဒါကပိုးလူရဲ့မျောလင့်တဲ့အရာဖြစ်တယ်တွေ့ပြီလားတွေ့ရင်ကျွန်တော်တို့ကဖတ်ကြည့်အောင်တင်းတုံးငါတို့၌ပြုတ်ပြင်သောတကိုးတော်တိုင်းငါတို့တောင်းပန်ကြံစီသည်များထက်အလွန်ထူးခြားစွာပြုတ်ခြင်းကတတ်နိုင်တော်မူသောဖခင်တခင်သည်ဟာလေလုယာဒီမှာပေါလုကပြောတယ်ငါတို့၌ပြုတ်ပြင်သောတကိုးတော်တိုင်းငါတို့တောင်းပန်ကြံစီသည်များထက်ကျမတို့အသက်တာထဲမှာကျမတို့တောင်းပန်ကြံစီသည်များထက်တဲ့အလုံးထူးခြားစွာပြုစေခြင်းကတတ်နိုင်တော်မူသောဖခင်တခင်ဒီတဲ့ပြောချင်တဲ့ဘောကပါလဲကျမတို့အသက်တာထဲမှာကျမတို့မျော်လင့်တာထက်ဖခင်အမြဲတမ်းပိုကောင်းလာလို့ပေးမယ်ဟာလေလုယာအာမင်ကျမတို့ဒီနေ့မှာကျမတို့ဘာတွေမျော်လင့်နေလဲဒီနေ့မျော်လင့်တာကိုဖခင်ပိုကောင်းအောင်ပေးမှာဖြစ်တယ်Hallelujah. Amen. မိတ်ဆွေဒီကနေ့ကျမပြောပြဖျားဆင်းလေကြီးမားတဲ့အရာကိုမျော်လင့်ပါမဖြစ်နိုင်တဲ့အရာကိုမျော်လင့်ပါအကောင်းဆုံးအရာကိုမျော်လင့်ပါ Amen. Hallelujah. အဲ့ဒီအရာဖျားတဲ့အတင်းကိုပေးမှာဖြစ်တယ်။ဒီနေ့တင်မမျော်လင့်တော့ဖျားတဲ့ကိုပေးမှာမဟုတ်ကြီးမားတဲ့အရာကိုမျော်လင့်ပါမဖြစ်နိုင်တဲ့အရာကိုမျော်လင့်ပါ Hallelujah. ဖျားတဲ့ငါ့ကိုကောင်းချီးပေးမယ်ဖျားတဲ့ငါ့ကိုမျက်နှာတာပေးမယ်ဖျားတဲ့ငါ့ကိုထူခြားစေမယ် Hallelujah. Amen.ဒါဝိဒ်ကလည်းအကောင်းဆုံးကိုမျော်လင့်လို့ဘုရားသူခင်မှာဘုရားတခင်အကောင်းဆုံးပေးတယ်။ယနေ့ပေါလုကလည်းသူမျော်လင့်တဲ့အရာတိုင်းဘုရားတခင်သူ့ကောင်းချီးပေးတာဖြစ်တယ်။ဟာလေလုယာအာမင်။ယနေ့ကျွန်မပြောစီကျွန်တော်တို့တတတာထဲမှာဘုရားစီကနေကြီးမားတဲ့အရာကိုမျော်လင့်ဖို့လိုအပ်တယ်။ဘုရားကပေးချင်တဲ့ဘုရားတခင်ဖြစ်တယ်။ဘုရားစီမှာကုန်တယ်ဆိုတဲ့ system မရှိဘူး။ဘုရားစီမှာဟောင်းတယ်ဆိုတဲ့ system မရှိဘူး။လူတွေစီမှာပဲဟောင်းတာတွေကုန်တာတွေရှိတယ်။ဘုရားစီမှာဟောင်းတာတွေကုန်တာတွေမရှိဘူး။စမစားအမြဲပြောပါတယ်ဖျားစီမှာအမြဲတမ်းအတက်တော် resources ရင်းနဲ့အရင်အမြင့်တဲ့အတက်တော်အရင်မြင့်တဲ့အများရှိတာဖြစ်တယ်တချို့ကပြောတယ်ဟာငါကငောဝင်ဝင်တစ်ခုပဲရှိတာပဲငါဒါပဲလုပ်တဲ့ဟာကြီးရောမဟုတ်ဘူးဖျားစီမှာအစုံရှိတယ်တဲ့အရေးကြီးတာမြင်တတ်ဖို့လိုအပ်တယ်ဖျားရခင်ကဖွင့်တဲ့အရာကိုဒီ catch လုပ်နိုင်ဖို့လိုအပ်တယ် hallelujah ဒါဆိုရင်ဖျားရခင်တင့်ကိုရင်းနဲ့အရှိအနောက်တောင်မြောက်ကနေပြီးတင့်ကိုကောင်းချီးပေးမှာဖြစ်တယ်Hallelujah. Amen. ဒီနေ့ကျမအချက်၃ချက်ကိုထပ်ပြောချင်တယ်။အဲ့ဒါကဘာလဲဆိုရင်ဘာကြောင့်အချို့လူတွေကမျောလင့်ချက်မရှိတာလဲ။နော်။ဘာကြောင့်အချို့လူတွေကမျောလင့်ချက်ကိုနော်မထားကြတာလဲ။ဘာကြောင့်မလို့မျောလင့်ချက်တွေမရှိကြတာလဲ။ဘာကြောင့်မျောလင့်ချက်တွေမထားကြတော့တာလဲဆိုတဲ့အရာလေးကိုကျမပြောပြချင်တယ်။နံပါတ်၁အချက်ကတော့ဘာကြောင့်လူတွေကကြီးမားတဲ့အရာကိုမမျောလင့်တော့တာလဲဆိုရင်ဒီနေ့ကြောက်ရွံ့မှုကြောင့်ဖြစ်တယ်။
ကြောက်ရွံ့မှုရှိတဲ့သူတွေစိုးရိမ်တဲ့သူတွေကဘတော်မှဖျားစီရင်လည်းဘာမှမရအောင်အဲ့ကျန်းစာကိုကျွန်မတပိုက်ဖတ်စီခြင်းနဲ့တစ်ကောအခန်းကြီး16ငယ်ကိုကြည့်အောင် Thank you Jesus Hallelujah Shakara basiri Hallelujah Thank you Jesus ကဲဖတ်ကြည့်အောင်တစ်ကောအခန်းကြီး16ငယ်ကိုတွေ့ပြီဆိုကျွန်တော်ဖတ်ကြည့်အောင်အချာမကအလွန်ကြီးစွာသောတကားဒီအစင်တက်၍ငါအဖွင့်လက်ရှိစီးသားတော်သူအများလဲရှိကြ၏တဲ့โอเคရပြီဟဲ့ဒီမှာပေါလုကဘာပြောလဲဆိုတော့ကြီးစွာသောတကားကငါအတွက်ဖွင့်လက်ရှိတယ်တဲ့ဒါမဲ့တစ်ဖက်မှာလဲဘာရှိလဲစီးသားတဲ့လူအများလဲရှိတယ်တဲ့မိတ်ဆွေတင့်ဘွားမှာမမြင်ရတဲ့ယန်တူရှိရဲ့နော်အဲ့ဒါကိုကိုတိဖို့လိုအပ်တယ်ဘုရားလိုပြမင်းစီမှာမမြင်ရတဲ့ယန်တူရှိရဲ့တေဘောမှာမမြင်ရတဲ့ယန်တူကဘာလဲသီလားစိုးရင်ချင်းပူပန်ချင်းနေကြောက်ရွံ့ချင်းနေတဲ့မမြင်ရတဲ့ယန်တူတွေဖြစ်တယ်ဒါကြောင့်မို့ချို့လူတွေကဘာကြောင့်ချီမမကိုမမျော်လင့်ရဲတာလဲမပြောထုတ်ရဲတာလဲဆိုရင်ဒီစိုးရင်နဲ့ပူပန်နဲ့ကြောက်ရွံ့မှုကြောင့်ဖြစ်တယ်ဒီနေ့အင်္ဂလိပ်ကျမ်းစာမှာဆိုသူပါရေးထားလဲဆိုရင်ဒီ fear no worry နဲ့ပတ်သက်ပြီးသူကဘာကိုပြောထားလဲဆိုရင်အင်္ဂလိပ်လို့ဆိုရင် to cook နဲ့ no strength stranger လို့ပြောထားတယ်ပြောမယ်ဆိုရင်ယနေ့စိုးရိမ်ခြင်းပူပန်ခြင်းကဘာကိုပြောချင်လဲဆိုရင်ယနေ့လူတယောက်ကိုလေပင်ညစ်ထားတာနဲ့တူတယ်လူတယောက်ကိုလေပင်ညစ်ထားသူဘာမှထက်လို့လို့မရအောင်ဟုတ်လားတေခံနေနေပြီသူဘာမှထက်လို့လို့မရအောင်အဲ့နဲ့တူစိုးရိမ်ပူပန်တဲ့လူကဘယ်တော့မှဖျားစရာအကျိုးတစုံတစ်ခုမှမရနိုင်ဘူးပြောမယ်ဆိုရင်ယုံကြည်ခြင်းမရှိလို့ဖျားစိတ်တော်နဲ့မတွေ့နိုင်ဘူးဖျားစိတ်တော်နဲ့မတွေ့တဲ့ကြောင့်မလို့တည်တရာတယ်ဖျားစရာနေဘာမှမရနိုင်ဘူးပြောချင်တဲ့တဘောကပါလေယနေ့ဖျားစင်နေကြီးမားတဲ့အရာကိုတင်မျော်လင့်တယ်ဆိုရင်ယနေ့တည်တရာထဲမှာယုံကြည်ဖို့လိုအပ်တယ်စိုးရိမ်တဲ့အရာတွေပူပန်တဲ့အရာတွေမဖြစ်နိုင်ဘူးဆိုတဲ့အရာကိုသင်ဖယ်ရှားဖို့လိုအပ်တယ်။ဘာကြောင့်မို့ချို့လူတွေជីជីမမမမျော်လင့်ရတာလဲ။ဘာဖြစ်လို့ជីជីမမဖယားကအသုံးပြုမှာကိုနော်စိုးရိမ်နေကြလဲဆိုရင်ဒီနေ့ကြောက်ရွံ့မှုတွေဘဝမှာလွန်မိုးတာများလို့မိတ်ဆွေမကြောက်ပါနဲ့။တခုခုလောက်တော့မယ်တချို့တွေကတခုစားလို့ဖို့ဆန္ဒရှိနေတယ်။ဒါပေမဲ့အခုထိမစားရသေးဘူး။အခုထိမလုပ်ရသေးဘူး။ဘာကြောင့်မလို့စိုးရင်နေကြရလဲစားလို့ပါစားလို့ပါအခုကျမတင့်ကိုပြောနေတာဖယားတင့်ကိုပြောနေတာဖြစ်တယ်တဆုံတူကဖယားကတင့်ကိုပေးတဲ့ယူပါယုံရှိစားလို့ပါဖယားကတင့်နဲ့တူပါမယ်တင်းအောင်မြင်မယ်တင်းစီးပွားရေးစားဖို့လောက်တာလားတင်းဟုံးဆက်စားပြဖို့လောက်နေရလားတင်းပါယူပါယုံရှိနေလဲပါမျောလင်းချက်တွေရှိနေလဲစားလို့ပါဖယားတူပါရှိလိမ့်မယ်မလောက်တဲ့သူနာမှာဖရားမနေဘူးလောက်တဲ့သူနဲ့ပဲဖရားတကယ်နေတာဖြစ်တယ်။ဒါကြောင့်မို့စားလို့ပါ။ပေါ်လို့ကပြောတယ်တကားကငါ့အတွက်ကြီးမားဆိုဖွင့်ထားပြီပဲလေတဲ့တဖက်မှာလေတဲ့နော်စီးသားတဲ့လူလည်းရှိတယ်တဲ့စီးသားတဲ့သူကမမြင်ရတဲ့ယန်သူဖြစ်တယ်။အဲ့ဒါကကြောက်ရွံ့ခြင်းစိုးရိမ်ခြင်းပူပန်ခြင်းတွေဖြစ်တယ်။အဲ့ဒီလူတွေကဘတော်ဘဝမှာမအောင်မြင်ဘူး။မိတ်ဆွေကြောက်နေလို့တော့မရအောင်နော်အဲ့ဒါနဲ့ထွက်လာဖို့လိုအပ်တယ်။ဟာလေလုယာနောက်တယောက်နောက်တစ်ခုကပါလဲဆိုရင်ကျမတို့ enemy နော်မျောလင့်ချက်ရဲ့ယန်တူကနောက်တစ်ခုကပါလဲဆိုရင် negative thought ဖြစ်တယ် negative thought ပြောမယ်ဆိုအနုလက္ခဏာစံတဲ့အတွေးတွေဖြစ်တယ်လူတော်များများကလေဘယ်လိုမျိုးစိတ်ရှိကြလဲဆိုရင်အာငါဆိုရင်မဖြစ်နိုင်ပါဘူးဆရာအော်နေပဲဖြစ်ရင်ဖြစ်မှာပါဟာလားအာဆရာပင်ချမင်းပဲဖြစ်ရင်ဖြစ်မှာပါအာဆရာရွှေပဲ healing လုပ်နိုင်မှာပါကျွန်တော်တော့မလုပ်နိုင်တော့ဘူးကျွန်တော်ခုမှစစက်ကတာလေ။ဒါကျွန်တော်အဲ့လောက်ထိအောင်မြင်မှာမဟုတ်ဘူး။အတူတူပဲဖြစ်နိုင်တာ၊တူပဲလုံနိုင်တာ။ငါတော့အဲ့လောက်လုံနိုင်မထင်ဘူး။မိတ်ဆွေ၊ကိုကအထင်ရမ်းမတေးနဲ့။ချမ်းစာတစ်ပိုက်ကိုကျွန်တော်တို့ကြည့်ရအောင်။တုတ်တန်ချမ်းအခန်းကြီးကြည့်ရအောင်။တုတ်တန်ချမ်းအခန်းကြီး၄အငယ်၁၂ကိုကြည့်။တွေ့ပြီလား။တုတ်တန်ချမ်းအခန်းကြီး၄အငယ်၁၂မှာဗာရီထားဆိုတော့လျှောက်တွားလင်ချင်းမြောင်းရာတို့မရောက်ပြေးတော့အခါတိုင်မြင်၍မလဲရတဲ့ပြောချင်တဲ့တဘောကဘာလဲဆိုရင်အလောက်ထိကိုကိုအထင်မတင်းနဲ့တင်လို့ဝင်ဖြစ်နိုင်တယ်ဒီမှာပြောတယ်လျှောက်တွားလင်ချင်းမြောင်းရာတို့မရောက်တဲ့လှုပ်လိုက်ရင်
ယနေ့တည့်တတာတဲ့မှာမဖြစ်နိုင်ဘူးဆိုတာမရှိဘူးမဖြစ်သေးတာပဲရှိတယ်သူတို့တွေကအရန်စိုးရိမ်နေတခုခုလှုပ်ဖို့စိုးရိမ်နေကြောက်တယ်ဖြစ်ကောဖြစ်ပါမလားအောင်အောင်မြင်ပါမလားပေါ့အဲ့လောက်ထိကိုကိုအထင်မတင်းနဲ့ဒီမှာလဲတုတ်တန်ကျမရည်ထားတယ်ရှောက်တွားနေချင်းမြောင်းရတို့မရောက်တဲ့တကယ်လှုပ်လိုက်ရင်နဲ့အရန်ခက်ခဲတာမရှိပါဘူးပြေးတော့ကတိုင်းမရွေးမလဲရတဲ့ပြေးပြီးမှတလောက်ကြည့်မဖြစ်ပါဘူးတချို့ကထင်တယ်ငါလှုပ်လိုက်တော့ဖြစ်မှာမဟုတ်ငါလှုပ်လိုက်တော့ကောင်းမှာမဟုတ်ဘူးလို့ထင်တာမဟုတ်ဘူးမလှုပ်ကြည့်ရသေးပဲနဲ့တော့မလှုပ်နိုင်လို့ကိုယ့်ကိုယ်တင် negative မတွေးနဲ့အာမင်ကိုကိုကိုအရင်ကအပေါင်းလက္ခဏာကိုမြင်ဖို့လိုအပ်တယ်အာမင်တချို့ရဲ့ mindset ကိုကလေယနေ့ဘာဖြစ်နေလဲဆိုရင်တို့ကတို့ရဲ့ mindset ကိုကမဖြစ်နိုင်ဘူးလို့အမြဲတွေးလို့လားမသိဘူးကြီးထူနေပြီတချို့อ่ะเนาะ fix mic set ထဲမှာရှိနေလူတွေအများကြီးရှိတယ် fix mic set ဆိုတာဒီလားပုံတေလေတူอ่ะပုံတေပဲအမြင်တော့တူပုံတေပဲတူမပြောင်းလဲပုံတေပဲဖျားချောင်းလိုက်ဒီနေရာထိုင်နေဒီနေရာပဲအမြင်တော့မပြောင်းလှုပ်ဆောင်မှုလည်းမပြောင်းနစ်တာပြောင်းလဲတာလာတာတာပြောင်းလဲတာသူ့ပုံစံဘာမှမပြောင်းစိတ်နေတဘောထားလည်းမပြောင်းနှလုံးသားလည်းမပြောင်းပြောဆိုလည်းမပြောင်းယုံကြည်မှုလည်းမပြောင်းလက်ခလည်းမတူfix myself ပေါ်လေအကန်ထွက်ခဲ့ဖို့လိုပြီဒါပဲယနေ့ကိုဘွားကို fix မလုပ်ပါနဲ့အဲ့ဒီတချို့က fix my test မှာရှိနေတဲ့ကြောင့်မလို့အဲ့ဒီလောက်ပဲသူတို့ဘွားမှာကောင်းကြီးရှိနေတာနောက်လူမျိုးမှာ wrong mindset ထဲမှာရောက်နေလူရှိတယ် wrong mindset ဆိုအမြဲတမ်းသူများကိုအကောင်းမမြင်ဘူးကိုကူကိုလည်းအကောင်းမမြင်ဘူးအဲ့ဒါဘာနဲ့သူလဲဒီလားကျွန်မចောင်းသားတွေပြောတယ်နေကမြတ်မအမဲအောင်ဝတ်ထားတာနဲ့တူတယ်။နေကမြတ်မအမဲအောင်တတ်ထားတော့လူတိုင်းကိုကြည့်မင်းနေတာ။ဟုတ်လား။အစိမ်းအောင်ပြင်တွေ့တော့မှဟာဒီရွက်ကဘလို့မင်းနေရလဲ။ဘာကြောင့်လဲသူတို့အဲ့ရဲ့အတွေးခေါ်ကဝတ်ထားတာကအမဲဝတ်ထားလို့။နေကမြတ်မအစိမ်းအောင်ဝတ်လိုက်ကြည့်။လူတွေကလည်းစိမ့်စိမ့်လေးဖြစ်ကုန်တာအားလုံးက။ဟုတ်လား။တကယ်တော့သင်မြတ်မချွတ်ရမှာ။နားလေလားတည့် wrong mindset ကိုချိန်ရမှာအချွာကြတော့လဲ glass ကကွဲနေတာတတ်ထားတော့မျက်မှန်ကွဲတာကိုတတ်ထားတော့လေကြည့်လိုက်လူတွေအားလုံးက crash ဖြစ်နေတာကွဲစားနေတယ်နော်အားလုံးကကွဲနေတာစိတ်စိတ်မမွာတည့်ရဲ့ mindset ကိုသင်ပြောင်းဖို့လိုတာတည့်ရဲ့အမြင်ကိုပြောင်းဖို့လိုတာတည့်မျက်မှန်ကိုသင်ချွတ်ဖို့လိုတာတည့်မျက်မှန်ကိုသင်ချွတ်လိုက်အားလုံးကရမ်းကောင်းသွားလိမ့်မယ်အဲ့ဒါယေရှုကလည်းပြောတယ်နော်သူများရဲ့သူများမျက်စိမှာမျက်ချီးရှိအောင်မကြည့်ခင်နဲ့တင့်မျက်စိမှာမျက်ချီးရှိအောင်တင်ရင်ဆုံးသီးဖို့လိုတယ်နားလည်လားမသိဘူးနော်သူဆိုဖြစ်မှာမဟုတ်ပါဘူးလို့သူများလိုက်မတွေးနဲ့အဲ့ဒါတင့်ကိုတင်အထင်သေးတာတင်တွေးနေလို့ဖြစ်တယ်ကျမ်းစာမှာပြောတယ်သူတို့ဘာဒီကိုတက်တာကြောင့်သူတို့ဘာဒီကိုတက်ကောင်းကြောင့်ကိုတွေးပါတဲ့တင်သူများကိုကိုတက်ကောင်းတယ်လို့တင်မတွေးသေးရဲ့တင်ဟာယနေ့ဘယ်မျက်မှန်တက်ထားလဲတော့ကျွန်မမသိဘူးတင်ကိုတင်တိဆုံးဖြစ်မှာပေါ့ဟာလားမဲတဲ့မျက်မှန်တထားလား꽌နေတဲ့မျက်မှန်တထားလားเนาะမျက်မှန်အစိမ့်တထားလားတဲ့အစိမ့်တထားအားလုံးကအစိမ့်ပဲအင်ဂျီဖြူလဲအစိမ့်ပဲဘာကြောင့်လဲတင်အမဲတထားလို့အစိမ့်တထားလို့အ꽌တထားလို့တဲ့ mindset wrong mindset ကိုချိန်ပါ hallelujah negative တွေအားလုံးကဖျားဆီရလာတာမဟုတ်စာရန်ဆီရလာတာဒါကြောင့်အဲ့ဒီအနေနဲ့ပြောင်းဖို့လိုအပ်တယ်။တောက်တန်ချက်မှပြောတာတင်တကယ်လှုပ်လိုက်ပြီဆိုရင်တင်ဖြစ်နိုင်တယ်။ကျမတို့လူတွေကစိုးရိမ်တာကအရင်လိုနေတာ။တချို့တွေကလေဘာမှမလုပ်ခင်အရင်ဆုံးစိုးရိမ်တာစတာ။အဲ့လောက်တော့မကြောက်ပါနဲ့။နော်ကျမကလေဟိုတခုခုကျမစွန့်စားရတာကိုရမ်းကြိုက်တယ်။ကျမတခါကျမရေမကူးတတ်ဘူးကျမကရေမကူးတတ်တော့ကျမဒီနော်ကျမတို့ဒီ raw one မှာကျမတို့ဒီចောင်း raw one မဟုတ်ပဲပဲကျမတို့ចန်းစာចောင်းနော်ဒီဖွင့်တဲ့အခါမှာရေရှိတယ်ကျမရေမကူးတတ်ဘူးဒါပေမဲ့ကျမစဉ်းစားတယ်ငါဒီနေရာရောက်လာတာအခွင့်ရေးပဲရေကူးကန်ရှိတယ်ငါရေမကူးတတ်အောင်ငါရေကူးတတ်အောင်လုပ်မယ်ဆိုပြီးကျမဆုံးဖြတ်တယ်အမသွားတဲ့အခါမှာကျမတို့ကျန်းစာကြောင့်အမဖွင့်တာအသွားတဲ့အခါမှာကျမရေမကူးတက်ဒါပေမဲ့အခွင့်ရရှိနေလေရေကူးကန်ကိုနားရှိနေဆိုကျမပါလို့လဲဆိုရင်ကျမနှိမ့်တဲ့နေရာဆိုပြန်ကုန်းပေါ်ပြန်တက်လာမှာဆိုလို့ဟိုးကိုထက်တော့နှစ်ပြန်လောက်မြင့်တဲ့နေရာမှာခုံကြတာတေခဏီတေခဏီသုံးခါလောက်တော့ခုံကြတေခဏီတေခဏီတဲ့တော်ရီအတက်ရှင်နေတယ်အခုဒီနော်အဲ့လိုတေခဏီခုံချလိုက်တဲ့အခါမှာတေခဏီတေခဏီပဲတော့အဲ့ဒါနဲ့ကျမရေကူးကစားသွားတာဖြစ်တယ်
ကျမတို့တုံတယောက်ကရေကူးတင်ပေးခဲ့တာမဟုတ်ကျမကလို့စွန့်စားရတာကြိုက်တယ် Avenger ကိုကျမရန်ကြိုက်တယ် Hallelujah ကျမက point breaker ဖြစ်ချင်တယ်နားလည်လားမသိဘူးเนาะ point breaker ဖြစ်ချင်တယ်တစုံတစ်ခုတာဂတ်ထိုင်အဲ့တာဂတ်ထက်ကြော်တဲ့အရာကိုကျမလှုပ်ချင်တာမိတ်ဆွေတင့်ကိုလည်းဖရားအလိုဖြစ်စေချင်တယ် Hallelujah ကိုကိုကို negative မတွေးနဲ့ positive တွေးပါအာမင်တင်ဖြစ်နိုင်တယ်တင်အောင်မြင်နိုင်တယ်ကြွယ်ဝနိုင်တယ်ကောင်းစားနိုင်တယ်Hallelujah. Tin te te mo mo ba myo le na ma phaya ai te chi mo so lou pwe me so. Tin phaya sai ko myo le le so. Phaya ai te chi ma da ya phaya lou pwe ma phet da. Hallelujah. Amen. Yin ne mai swe, yin ne positive thinking ni ga ba, yin ne through si ma phaya a mya da attract phet da no. Ni twa lu na ma le bdu ma ma nei chin. Yin ne a mya da account pyo de nya ma pyo de nya ba lu a nei chin da.ဒါကြောင့်မို့တချို့ယောက်ျားလေးဆိုလူရှင်တော်လိုမဲ့လေအရန်ပျော်သတယ်အဲ့လူနာမှာဆိုမင်းကလေးတွေကဝိုင်းနေတာ။ဘာကြောင့်လဲပျော်ပျော်နေတဲ့လူနာမှာလူတိုင်းကနေချင်တယ်။တစ်ချိန်လုံးညီးတွားပြီးဖြစ်နိုင်ဘူးလို့ပြောတာဘုရားကနေချင်လို့လား။မနေချင်ဘူးဒါကြောင့်တင်ဝမ်းမြောက်ဖို့လိုအပ်တယ်။ Yeah positive thinking ဖြစ်ဖို့လိုအပ်တယ်။အဲ့ဒါကဘာနဲ့တူလဲသိလား grow mindset ရှိတဲ့သူဖြစ်တယ်။ပြောကြည့်အောင်ငါ grow mindset ရှိတဲ့သူဖြစ်တယ်။ဒီ grow mindset ဆိုချီထွားတဲ့အတွေးခေါ်ရှိရတူဖြစ်တယ်။အဲ့ဒီလူကိုဘယ်လိုမျိုးလို့လဲခေါ်လဲဆို God mindset ရှိရတူဖြစ်တယ်။ Hallelujah. God mindset ကအမြဲတမ်း nothing is impossible. ဖျားတော့မဖြစ်နိုင်ဘူးဆိုတာမရှိဘူး။ဖျားတခင်မှာအမြဲတမ်းအတက်ရှိတယ်။ထိုးပါမှုအမြဲတမ်းရှိတယ်။ Hallelujah. Amen. ဒီနေ့ကျွန်မအားပေးချင်တယ်။ Fix mindset နဲ့ wrong mindset မှာမနေပါနဲ့။Grow mindset and God mindset ထဲမှာနေပါ Hallelujah အဲ့ဒီလူတွေရဲ့မျောလေးချက်ကိုပဲဖရာတခင်ကရှင်းတန်းစေမှာကောင်းချီးပေးမှာဖြစ်တယ်ကျမပြောတယ်ကိုရောနော်ဆ ्याम ကဆ ्याम ဆာရာပြောလူတသန်းရှိတဲ့အသင်းတော်ဖြစ်ရမယ်လို့စပြောခဲ့တယ်ကျမပြောကိုရောလူတသန်းကိုဟောပြောနိုင်တဲ့ဗိတ်တဲ့ချင်းကျမကိုလည်းပေးပါအဲ့အတွက်စိတ်သားတွေကိုဖျားခဲ့ကျမကိုအခုကလေးပြုတ်ပြင်ပေးပါစိတ်နှလုံးကိုကျေဝန်းစေပါအဲ့အတွက်ကျမကိုဖျားခဲ့ပြင်ဆင်ပေးပါဖွင့်ပြချက်တွေကိုပေးပါနည်းနည်းတဲ့ရောက်ဖျားခဲ့ပေါ်ပြပါဒီအတွက်စိတ်ခံနိုင်ဖို့အတွက်တမီးကိုဉာဏ်ပညာပေးပါဗိတ်တိတ်ပေးပါသွန်သင်ပေးပါကျမဆူတောင်းတာဖြစ်တယ်ဘာဖြစ်ဆိုခေါင်းဆောင်တွေကမြင့်နေကိုယ်လေးလိုက်မြင်ရတော့မလဲဟုတ်မလားတင်ကတင်ကိုတင် fix mindset ထဲမှာထားနေတယ် wrong mindset ထဲမှာပဲနေတယ်ဆိုတင်ကြံခဲ့လိုက်မယ်ကျမတော့ကြံခဲ့ထဲမှာပါချင်ဦးHallelujah. ကျမတော့ထိတ်ဆုံးရအောင်တော်အောင်ပါ Hallelujah. အာမင်။ကျမပြောရကိုရော195နိုင်ရွယ်ဖျားခဲ့တိမျိုးတုံးပါ။195နိုင်ရကောင်းချီးခံစားမတိမျိုးရွေးချယ်ပါ။ပိတ်သိချင်းအောင်မယနေ့အရင်ကနှစပဲတောင်းတာခု1000တောင်းတယ်။ Hallelujah. မချင်းနဲ့လည်းမတက်နိုင်ဘူး။အရင်ကကျမပိတ်သိချင်းအောင်ကိုရောအဲ့ဒီရှယ်ပိတ်သိနှစရတိမျိုးပိတ်သိနှစပေးပါနော်။ကျမတောင်းတယ်။ဆရာဇောတည့်ရမှာပြောတယ်ဗိတ်တိတ်ချင်းအစအမျိုးမျိုးပြောတယ်ဆရာဇောကပြောတယ်နော်ဗိတ်တိတ်ချင်းနှစရှိတယ်နော်30ရှိတယ်60ရှိတယ်ပညာရှိတယ်နောက်ဆုံးမှာရှန်ဆုံးကမီမီယိုးနဲ့လူတစ်ထောင်ကိုတတ်လိုက်တယ်ဆိုတော့ဗိတ်တဲ့အစတစ်ထောင်ကိုပြောတဲ့ခေတ္တကကျွန်မပြောတယ်ကိုရတပည့်ဗိတ်တဲ့ချင်းစတစ်ထောင်ပေးပါဟာလေလုယာမဖြစ်နိုင်တဲ့အရာကိုတောင်းရဖို့လိုတယ်ဖြစ်တဲ့အရာတွေဖြစ်နိုင်တဲ့အရာသူများတောင်းပါစေDMC မှာရှိရလို့တင်းနဲ့ချမမဖြစ်နိုင်တဲ့ရာကိုတောင်းရအောင် Hallelujah Hallelujah Amen ကိုရတမီးပိတ်တဲ့ချက်စတဲ့ဆောင်ပေးပါ Hallelujah ကျမအားကြတယ်အာဆ ्याम မိုက် Joyce Bey တို့ Catherine Kumin တို့နော်ဘုရားကနော်အတုံးပြုတ်နေတဲ့ဆ ्याम မကြီးတွေကြည့်ရဲ့ခါမှာသူတို့တရားတစ်ချက်တစ်ချက်ဟောလိုက်ပါယင်ဘက်ကိုစောင့်ကန်တယ်လို့ပဲထိတာအယံကောင်းကြီးခံစားကျမပြောဘုရားကတပည့်လည်းလို့တောင်းပါHallelujah. ကျမရဲ့တရားဟောချက်တခုကျမရဲ့တရားဟောချက်တခုကလူပိုင်းကိုဖျားရှင်ကောင်းချီးပေးဖို့ Hallelujah. မိတ်ဆွေသင်နဲ့တောင်းဖို့လိုအပ်တယ်။မျောလေးချက်ကြီးမှထားဖို့လိုအပ်တယ်။မဖြစ်နိုင်တဲ့ယောက်ကိုမျောလေးချက်ထားပါ။မဖြစ်နိုင်တဲ့ယောက်ကိုတောင်းဆိုရဲတော့သူဖြစ်ပါစေ။ Hallelujah. Amen. အဲ့ဒီလူတွေကဘာနဲ့တူလဲ Grow mindset ထဲမှာရှိရတူဖြစ်တယ်။ God mindset ထဲမှာရှိရတူဖြစ်တယ်။ Hallelujah. တော်တော်တန်ချန်ကပြောတယ်။ယနေ့သွားလိုက်ပါလေရှောက်ချင်းချင်းလေဆိုမဲ့လေတင်ရှောက်နိုင်လိုက်မယ်တဲ့ပြေးကြည့်ပါလေခလုံးမတိုက်ရအောင်တင်ပြေးနိုင်ရလိုက်မယ်တဲ့ဟာလေလုယာအလောက်ထိဖခင်ဂရုပေးထားတာဖြစ်တယ်ဒါကြောင့်မိတ်ဆွေဒီနေ့အနုလက္ခဏာဆောင်တဲ့နေရာမှာမနေပါနဲ့တင့်ကိုတင်လဲအဲ့လိုမျိုးသူများ limit ထဲမှာသွားမနေပါနဲ့နေအလောက်လုံးနိုင်မှာမဟုတ်ဘူးနေအလောက်ထိတက်နိုင်မှာမဟုတ်အဲ့ချက်သွားမနေပါနဲ့အာမင်အာကျွန်မဘုရားလိုလာမပြောရဲ
ဘာဖြစ်ဆိုကျွန်မကိုကျွန်မယဉ်ယုံကြည်မှုရှိရယ်ဟာလေလုယာအာမင်ဆရာမဆရာကျွန်မပြောတယ်အဲကျွန်မတခါတလေအားငယ်တာဗောလေနော်ဆရာမဆရာမရှိကျွန်မအားငယ်တယ်လို့ပြောအမလီနီလာအားငယ်ပဲရုပ်တယ်နော်နော်နင်က confident အောင်ရိုးရိုးရှိအောင်မို့လဲ over confident နဲ့နော်ဆရာမကျွန်မအဲ့လိုမြင်တယ်နော်ဂျေဆုတော်ပဲအဲ့လိုမြင်တယ်ဆိုတော့ဝန်တာစရာရင် hallelujah အာမင်မိတ်ဆွေဖခင်တစ်ခါလဲတင့်ကိုအဲ့လိုမျိုးမြင်စေခြင်းနဲ့ hallelujah ဖခင်တစ်ခင်ကအဲ့လိုမြင်တဲ့လူတွေပဲဖခင်လို့လို့တာဖခင်တစ်ခင်အလုံးလုံးလိုက်ရလေဟိုးဂျောင်ချောင်ကပုံးနေတဲ့လူနဲ့အလုံးမလုံးဖခင်ကလုံးလုံးမယ်ဆိုရင်ဘသူမျိုးလဲချက်ရှိတယ်အဲ့လိုလိုရှာပြီးအဲ့လူနဲ့လုံးလုံးတာဖယားဘာကြောင့်မောရှင်နဲ့လုံးလုံးလို့ဆိုမောရှင်ကလူတွေအတွက်ယနေ့မျောလင်းချက်ရှိတယ်အစ်ထရယ်လူမျိုးတွေအကရူပီယာနဲ့ခေါ်တော့ဖွင့်ရန်အတွက်မျောလင်းချက်ရှိတယ်လူတွေကိုကျွံပွားမှာမနေစေချင်ဘူးတခင်ဘွားမှာနေစေချင်တဲ့စိတ်နှလုံးရှိတယ်သူမျောလင်းချက်ရှိတယ်သူလူမျိုးတွေသူကယ်တင်ဖို့သူမျောလင်းချက်ရှိတယ်ဒါကြောင့်ဖယားကလူပေါင်းရွေးစရာများတွေမှာမောရှင်ကိုပဲရွေးတာမောရှင်ပဲဆောက်တာသင်ဟာတဲ့လူမျိုးတွေတဲ့သက်ရှင်တယ်ဆိုဖယားအတင်းကိုရွေးမှသိချတယ်ဟာလေလုယာအာမင်ဒီနေ့တင်းတယ်မှာဘာမှမျောလဲချက်မရှိဘူးဆိုတော့ sorry ပဲစိတ်မကောင်းတင်းအတွက်ဒီနှုတ်ကပတ်တော့မဟုတ်ဘူး Sunday school ခန်းသွားရတော့မယ်တင်းတယ် hallelujah amen ဒီနေ့အားပေးပါစေဒီနေ့ကျွန်တော်တို့တက်တာအထဲမှာဒီနေ့ဖယားခင်ကဒီနေ့မျောလဲချက်ကြီးကြီးမရှိရလို့လုပ်တယ်ဒီနေ့တင်းကိုယ်တိုင်လည်းမျောလဲချက်ကြီးမရှိပါ hallelujah amen နောက်တစ်ယောက်ကနောက်တစ်ခုကပါလဲဆိုမျောလဲချက်ရဲ့ရန်တူကတော့ပါလဲဆိုကိုကိုကိုတနာချင်းဖြစ်တယ်ရောက်ရဲ့တင်းတိမ်ချင်းကဒီမျောလင့်ချက်ကြီးမှာထားဖွေရန်အတွက် destroy ဖြစ်စီတယ်ပြောမယ်ဆိုဖြက်စီတဲ့အမျိုးအစားဖြစ်တယ်အခုကာလမှာဆိုရင်ပိုဆိုးတယ်ကုံစင်းနှုံးတွေကလည်းတက်လာဟာဟုတ်လားဟိုကုံစင်းတွေကလည်းတက်လာနိုင်ငံရေးကလည်း stable မဖြစ်ဟုတ်လားသူများနိုင်ငံမှာနေရကြာလာတော့လဲအာ you know လက်လျှော့လာတော့လားလူကမဟုတ်ကျမတို့ကလက်လျှော့တဲ့မျိုးဆက်မဟုတ်ဘူးhallelujah ဒီနေ့ကျမတို့ကစိန်ခေါ်တဲ့မျိုးဆက်ထဲမှာတက်ရှင်ဖို့လိုအပ်တယ် hallelujah ဘေးရလျာမင်းလက်ရှော့တဲ့မျိုးဆက်မှာမနေနဲ့ဘေးရလျာမင်းစိန်ခေါ်မှုထဲမှာသွားဖို့လိုတယ် hallelujah အမေမိတ်ဆွေတင်ရချန်ပီယံဖြစ်တယ် hallelujah အမေတင်ရချန်ပီယံဖြစ်တယ်ကိုပြောငါချန်ပီယံဖြစ်တယ် hallelujah အမေကိုကိုကိုအရင်မတနာပါနဲ့တချို့ကကိုကိုရင်တနာရင်ကြံခဲ့လိုက်မယ် Come on Hallelujah ယောမခန့်ချင်းငါငယ်ငါ့ကိုကြည့်အောင်တွေ့ရင်ကျမတို့သူကဖတ်ရအောင်တင်းနေတော့ထိုမျောလင့်ချင်းဒီရှက်ကြောက်စရာအကြောင်းနဲ့กินလို့ဤအဘေကြောင့်နည်းဟုမူကငါတို့အားပေးတော်မူသောတန်ရှင်တော်ဝိညာဉ်တော်ဖရာခင်မေတ္တာတော်ကိုငါတို့စိတ်နှလုံးထဲ၌ညွန်လောင်းတော်မူ၏ဒီနေရာမှာပါရတာမျောလင့်ချင်းဒီရဲ့ရှက်ကြောက်စရာအကြောင်းနဲ့กินလို့ဤတဲ့အဘေကြောင့်နည်းဟုမူကငါတို့အားပေးတော်မူသောတန်ရှင်တော်ဝိညာဉ်တော်ဖရာခင်မေတ္တာတော်ငါတို့စိတ်နှလုံးထဲ၌ညွန်လောင်းတော်မူ၏တန်ရှင်တော်ဝိညာဉ်တော်ကျွန်တော်တို့နဲ့တူရှိတာဖြစ်တယ်အာမင်မျောလင့်ချင်းအားရရှက်ကြောက်စရာကြောင့်နေကင်းလွတ်တဲ့တင်မျောလင့်တဲ့အရာတွေအားလုံးကတရက်တင်ရမှာအာမင်ခဏချင်းမပြောသလိုပေါ့အမျိုးတပည့်က तू ကကလေးလေးရောက်လို့ချင်တာအိမ်တော်မပြုတ်ချင်ကြတဲ့နေသူတို့ကနော်နော်သူတို့ကသမီးစားကြတဲ့သူတို့ရဲ့ယူပါယုံကကလေးလေးရောက်ရဖို့ဖြစ်တယ်အိမ်ဆောင်တာအခန်းလေးခန်းကလေးတွေတကြိုးဆောင်ထားတယ်တနစ်မရောက်နနစ်မရောက်တပေချင်ရလဲငါးနှစ်မြောက်မှသူတို့ကကလေးစားရတာဖြစ်တယ်ပြောချင်တဲ့တဘောကပါလေသင်မျောလင့်နေဆိုဘုရားတင့်ကိုချိုးပေးမယ်ဟာကိုကိုလက်မလျှော့ပါနဲ့အရန်ကိုကိုအရန်မတိတ်ငယ်လိုက်ပါနဲ့အချို့တွေကတိတ်ငယ်စိတ်ရှိလာတယ်ဟာမဖြစ်နိုင်တော့ဘူးတနေ့ငါမတက်နိုင်တော့ဘူးတနေ့ကျမ်းစာထဲမှာကျွန်တော်တို့ဘုရားအကြောင်းတွေ့ရလို့ဆိုအာဗြဟံအာဗြဟံနဲ့နော်ဟိုဆာရာကပြောမယ်ဆိုရင်အသက်တော်တော်လေးကြီးနေပြီကလေးမရနိုင်ဘူးဘုရားကအာဗြဟံဆခေါ်တာတက်85နှစ်မှာဆခေါ်တယ်အားလုံးလည်းဒီအဖြစ်ပြတိပီတာဖြစ်တယ်။ကလေးမရနိုင်ဘူး။ဒါမဲ့လည်းဖယားကပြောလူမျိုးကြီးရဲ့ဖခင်ဖြစ်စေမယ်။လူမျိုးကြီးကိုဦးဆောင်တဲ့ဖခင်ဖြစ်ရမယ်။တင်းရဲ့မျိုးဆက်ထက်ရနေပဲဖြစ်ရမယ်လို့ဖယားကတိပေးတယ်။ဒါပဲဖြစ်လာလား။မဖြစ်လာဘူး။တနစ်ဆောက်လည်းမဖြစ်လာဘူး။ကလေးမရလောင်။နနစ်ကြာလည်းကလေးမရလောင်။ငါးနှစ်ကြာလည်းကလေးမရလောင်။ဘယ်အချိန်မှရလဲ။25နှစ်ကြာမှရခဲ့တာဖြစ်တယ်။အာဗြဟံပြောမယ်ဆိုရင်အသက်69တရာကြာမှကလေးစားရတာဖြစ်တယ်
ဒီနေရာမှာကျွန်မပြောပြချင်တယ်မျောလင့်ချက်ကိုယနေ့ရှင်တန်ဖို့လိုအပ်တယ်ယနေ့အာဗြဟံကဘလောက်တောင်မှမျောလင့်ချက်ရှိတယ်ဆိုဖခင်ဂတိပေးရင်ပေးတဲ့အတိုင်းဖြစ်မယ်လို့သူယုံကြည်မျောလင့်တာဖြစ်တယ်ဟာလေလုယာဒါကြတဲ့အထာအထဲမှာလည်းတင်းယုံကြည်မျောလင့်ဖို့လိုအပ်တယ်အာမင်တင်မမျောလင့်မှုဆိုရင်တော့တင်ရမှာမဟုတ်မျောလင့်ဖို့လိုအပ်တယ်ကျွန်မအမြဲတမ်းပြောတယ်မဖြစ်နိုင်တဲ့အရာကိုမျောလင့်ပါဖြစ်နိုင်တဲ့အရာလေးကိုမမျောလင့်နဲ့မဖြစ်နိုင်တဲ့အရာကိုမျောလင့်ပါအာဗြဟံကဖခင်ကတိပေးထားတဲ့အခါမှာချက်ချင်းတော့ဖြစ်လာတာမဟုတ်သူမျောလင့်တဲ့အတိုင်းမှာတည့်ရဖခင်ကကြီးမားတဲ့ယနေ့ကောင်းကြီးကိုပေးတာဖြစ်တယ်တားကိုပေးတာဖြစ်တယ်ဘလောက်ကြာသွားလဲ25နှစ်တင်ဆိုရင်စောင့်နိုင်မလားအာမစောင့်နိုင်ဘူးကျွန်မအားပေးချင်တယ်တင်မျောလင့်တဲ့အရာတွေကိုလေမရက်တန်လိုက်နဲ့တချို့တွေမိသားစုတို့ဆူတောင်းလာကြတော့မတောင်းချင်တော့ဆရာမရေကျွန်တော်မိသားစုပြောင်းလဲဖို့ကျွန်တော်ဆူတောင်းလာတာအခုဆိုရင်တောင်းနေရှိပြီရှိလောင်းတယ်ဘုနော်ကိုတော့ကျွန်တော်ရဲ့ညီကိုမမလေးပြောင်းလဲဖို့ကျွန်တော်ဆူတောင်းလာလေးနေရှိပြီဆရာမရေကျွန်တော်ဖျားခဲ့တော့မို့ကျွန်တော်ဆူတောင်းလာခုနှစ်နှစ်ရှိပြီအလုံးဝလေထဲတယ် intercessor လူတွေလည်းတောင်းခိုင်းတယ်ဆူတောင်းချက်လည်းအပြင်းနဲ့ပို့တယ်အခုဒီတချို့ကပြောတယ်ဆရာမရေကျမတတိယနိုင်ငံတွားဖို့ဆူတောင်းခံချက်လည်းတင်တယ်ဂရီတော်အလုံးဝလေထဲတယ်မျိုးစေ့လည်းထဲတယ်အခုဒီ interview တစ်ခါမှမခေါ်သေးမိတ်ဆွေအာဗြဟံလောက်ကျမတို့မဆိုးသေးပါဘူးဟုတ်လားတချို့ပြောတယ်ကိုတော့ကျွန်တော်မင်္ဂလိပ်ချောရီလို့ချင်တယ်အကောင်းဆုံးအိမ်တော်ပဲလို့ချင်တယ်ကျွန်တော်အသက်ကြီးနေပြီခုထိမရသေးဘူးဘယ်နာရှိလို့ရှိမှန်းတော့မသိဘူးကျွန်တော်နန်ယိုးကဘယ်နာရောက်နေလဲမသိဘူးအဲယန်နေရောဒီလိုလောက်ပြနေတယ်စာရပါဘယ်နာမှရှိလဲမသိဘူးဆူတော့တောင်းနေပဲတစ်ခါမှမမြင်ဘူးလက်မလျှော့နဲ့ဆက်ဆူတောင်းဟာလေလုယာအာမင်တင်းချင်းနေအာဗြဟံလောက်တော့မဆိုးသေးဘူးဟုတ်လားအပိပြစေတင့်ဘဝမှာမဖြစ်လာသေးတဲ့အရာတွေအတွက်ယနေ့ဆက်လက်ပြီးမှမျောလင့်ပါဆက်လက်ပြီးမှမျောလင့်ပါအာဗြဟံက25နှစ်မှာသူ့ဘုရားခင်ပေးတဲ့ဂတိပြည့်စုံလာတာဖြစ်တယ်ဖျောင်းမတော်တူတဲ့တောင်းတာတော့ကျိုးဘုရားကပေးတယ်တဲ့ဖျောင်းမတော်တူတဲ့တောင်းတာတဲ့ကျိုးပေးတယ်ဆိုဘုရားအသင်ကိုပေးမှတိတ်ချတယ်တင်တောင်းတာတဲ့ပိုကောင်းတာပေးမှတိတ်ချတယ်ဒါမဲ့တရားဤအချိန်မှာတင်ဆက်လက်ပြီးတော့ဆုတောင်းဖို့လိုအပ်တယ်ဆက်လက်ပြီးဖျားနောက်ကိုလိုက်နေဖို့လိုအပ်တယ်ဆက်လက်ပြီးမျောလင့်နေဖို့လိုအပ်တယ်ဆက်လက်ပြီးမှယုံကြည်နေဖို့လိုအပ်တယ်ဖျားခင်ပေးမဲ့ဆွေရကိုဆက်လက်ပြီးမှဆွဲလန်းဖို့လိုအပ်တယ်မျောလင့်ခြင်းကိုတင်ဆွဲလန်းဖို့လိုအပ်တယ်ဒါဆိုရင်တေချာဖို့တရေချာဖျားခင်တင်လက်ထဲကိုပေးမှဖြစ်တယ်ဟာလေလုယာအာမင်မရှိတဲ့မိသားစုအတွက်ယနေ့တဲ့နိုင်ငံအတွက်တဲ့လူမျိုးတွေအတွက်ယနေ့တဲ့အနာဂတ်အတွက်ယနေ့တဲ့ဉာဏ်ပညာအတွက်တဲ့အမှုတော်ဆောင်လုပ်ငန်းအတွက်ယနေ့တဲ့ဘေကနာမဆိုဆက်လက်ပြီးမျောလင့်ပါဟာလေလုယာအခုချိန်မှာတခါခါကျမတို့မျောလင့်ခြင်းတွေကတော့ပြတ်တောက်သွားသလိုပဲခံဖြစ်ကောင်းဖြစ်လိမ့်မယ်ဒါမှမဟုတ်ဒါအဆုံးမဟုတ်သေးဘူးဟာလေလုယာကျမတို့အတင်းတော်မှာယနေ့ကျမတို့လော့ကဒေါင်းမှာဖြစ်ခင်မှာကျမတို့ပြောရလေအင်္ဂါနေ့ညဆိုအပတ်စဉ်လူ2000ရှိရမယ်ကျမတို့ပြောခဲ့တယ်။အာ Sunday ဆိုလူအယောက်900ရှိရမယ်ပြောခဲ့တယ်။အဲ့လိုလဲပြောပြီးမှကျမတို့ lockdown ဖြစ်သွားတယ်နနစ်ကျော်နော်။နော်။ဖျားเจ้าမှာလူတယောက်တောင်လာလို့မရတော့လား Zoom နဲ့ပဲကျွန်တော်လုပ်ခဲ့တယ်။ဒါပေမဲ့အခုကျမတို့ပြန်ဖွင့်တဲ့အခါမှာပြန်ဆလုပ်တဲ့အခါမှာတကယ်တမ်းပြောရင်ဟိုဘယ်လိုများအစနဲ့ပြန်ဆရတော့ challenge ဖြစ်တယ်။မလွယ်ဘူး။ဟုတ်လား။အခုအပတ်စဉ်ဖျားเจ้าလာဖို့တောင်ကျမတို့မနေပြောရတယ်။ဟုတ်တယ်မလား။ဒါပေမဲ့ကျမအားပေးပြစေ။ဖျားဂတိပေးပေးတဲ့အတိုင်းဖြစ်လာမှာ။ဒါကြောင့်ကျမတို့ဆူတောင်းတဲ့ချိန်တွေရှော့လို့မရဘူးစပီးမျောလင့်ဖို့လိုအပ်တယ်စပီးလှုပ်ဆောင်ဖို့လိုအပ်တယ်ဟာလေလုယာတင်းရဲ့တရားမဖျားပေးတဲ့ဂတိတော်တွေပြည့်စုံလာဖို့ဆက်လက်ပြီးမျောလင့်ပါအာမင်အာဗြဟံကလက်မလျှော့ဘူးလက်မလျှော့ဘူးသူရဲ့လက်မလျှော့တဲ့အရာကိုဘုရားကနောက်ဆုံးမှာဘုရားကပေးတာဖြစ်တယ်မနေ့ကနော်ဆရာစောကမန္တလေးမှာပြောတဲ့ conference ဟာကျမတရားဟောချက်နားထောင်တဲ့အခါမှာဘုရားကတဲ့ဘယ်လိုမျိုးလူကိုဖျားရခဲ့စိတ်ဝင်စားလဲဆိုလဲတဲ့လက်မလျှော့တဲ့သူကိုပဲဖျားစိတ်ဝင်စားတာတဲ့ယာကောက်ကလက်မလျှော့ဦးတဲ့ဒါကြောင့်ဖျားရခဲ့သူပဲအလျှော့ပေးလိုက်တယ်တဲ့မိတ်ဆွေတင်လက်မလျှော့ဖျားတင်ဟာလျှော့ပေးလိုက်မယ်
ဟာလေလုယာတင်ဘက်ကနေတော့လက်မလျှော့ရဘူးဆရာဆိုပြောတယ်တင်ကလက်လျှော့တယ်ဆိုဖခင်လည်းတင်ကိုပေးလို့မရအောင်တင်ကလက်မလျှော့ဖခင်သူလက်လျှော့လိုက်မယ်ဟာလေလုယာတင်ဘက်ကတော့လက်မလျှော့နဲ့ကျမတို့ပြောတယ်ကိုတော့တပည့်ပေးမယ်လို့ကိုတော့ပြောတယ်အကုန်တိမ့်ပိုက်တယ်အပြင်မှာမရတဲ့ဝိညာဉ်ရဲ့မှာတော့ရနေပြီယေရှုမှာတိမ့်ပိုက်တယ်ဟာလေလုယာယေရှုမှာကောင်းစွာကျွန်တော်ဟာဖြစ်တယ်ဟာလေလုယာအမေတိမ့်ပိုက်ပါလက်မလျှော့နဲ့တင်လက်မလျှော့ရင်ဖခင်လက်လျှော့ပေးလိုက်မယ်တင်ကိုဟာလေလုယာဟာလေလုယာအာမင်ယနေ့ဆရာမဆရာပြောကျွန်တော်တို့ဒိုင်းမွန်းနေဖြစ်တယ်ဟာလေလုယာအာမင်ကျွန်တော်တို့ဒိုင်းမွန်းနေဖြစ်တယ်နော်ကျွန်တော်တို့ဒိုင်းမွန်းနေဖြစ်တယ်ယနေ့ဒိုင်းမွန်းတွေကဘတော်မှလွယ်ကူနဲ့ကြည်ကွဲပျက်စီးစွာမရှိဘူးအမေဒိုင်းမွန်းတွေကတူအရှိုင်းဖြစ်နေတာဖြစ်တယ်ဒိုင်းမွန်းတွေအမေနဲ့ bling bling ဖြစ်နေတာဖြစ်တယ်ဒိုင်းမွန်းတွေအမေနဲ့မကြောရဲပြခတ်ထန်တဲ့သဘောရှိတယ်ကျမတို့ဖခင်နဲ့ပတ်သက်ပြီးပါယနေ့လက်မလျှော့တဲ့သူဖြစ်တယ်ဇွဲမလျှော့တဲ့လူမျိုးတွေဖြစ်ဖို့လိုအပ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာအာမင်ယနေ့မိတ်ဆွေတင့်ကိုလည်းဖခင်တကယ်လို့ဖြစ်စေရှင်တယ်အာမင်ဒါကြောင့်ကျမပြောပြပါစေမျောလဲချက်ကိုကြီးမားထားပါယနေ့မျောလဲချက်ကို describe ဖြစ်စေအားလုံးကိုဖြတ်စီးပြပါဟာလေလုယာအာမင်ယနေ့နောက်ဆုံးအကြအရာလေးကိုကျမပြောပြချင်နောက်ဆုံးအရာနှစ်ခုလောက်ကြံသေးတယ်နော်ဟာလေလုယာရှခါရာဝါစေရီဒီThank you Jesus. Thank you Jesus. Hallelujah. Amen. ကျမ်းစာမှာကျမတို့နောက်တစ်ယောက်ကိုကျမတို့တွေ့ရတယ်။အဲ့ဒီအရာပါလေဆိုတခါခါကြိုက်တင့်ရဲ့တက်တာအဲထဲမှာနော်။တင့်မျောလင့်ချက်ကိုခိုးသွားတဲ့လူတွေရှိကောင်းရှိနိုင်လား။မျောလင့်ချက်ခိုးခံရတဲ့လူရှိဘူးလားမသိဘူးနော်။တင်တာလို့မေးလို့တွေးလိုက်တော့ဟိုတယောက်တင့်အစာလုတ်ပြီးသွားတယ်။ရှိလား။ရှိတယ်။ဟုတ်လဲရှိတယ်။ဟာငါဒီစီးပွားရေးစမယ်လို့ပြောခါမှဟိုတယောက်လှုပ်ဝူးမှုရသွားလား။ငါဒီနေရာမှာခုံးဆဲစမယ်ဆိုဟိုတယောက်ကယင်စလိုက်တာဟာငါဒီလိုလုပ်မယ်ဆိုသူကကိုတက်ပို့ပြီးစောသွားတာတည့်ရမှာအာဗြဟံကသူ့သူလောတာနဲ့เนาะခยีထွက်တယ်ဖခင်ကဂတိပေးတာအာဗြဟံပေးတာဟိုအာဗြဟံပေးတဲ့အခါမှာသူ့သူလောတာကိုအာဗြဟံကအယံချစ်တယ်အာဗြဟံကသားသမီးမရှိတော့သူ့ရဲ့သူ့လောတာကိုသူ့သားကဲ့သို့သွားချစ်တာအမတန်ချစ်တာဘလောက်ချစ်လဲဆိုရင်သူ့သူလောတာရွှေဆိုရွှေငွေဆိုငွေတရိတ်ဆန်ဆိုတရိတ်ဆန်အကုန်လုံးပေးတယ်။ तू ကတားသမီးမရှိတော့သူ့သူလောတာကိုသူကတားလို့မျိုးသူကချစ်တာ။ဒါကြောင့်မို့အားလုံးအယယအားလုံးကိုရက်ရောတယ်။အကုန်လုံးပေးတယ်။ဒါပေမဲ့တရက်မှာလောတာကဖောက်ပြန်လာတယ်။ဟလာဘလို့ဖြစ်လာလဲဆိုရင်အာဗြဟံကသူ့ပိုင်စနစ်ရအားလုံးကိုလောတာအမြဲတမ်းခွဲပေးတဲ့ကြောင့်လောတာကလည်းကျွဲဝလာတယ်။ကောင်းကြီးတဲ့ကြီးလာတယ်။သူနဲ့အပြိုင်များပြားလာတဲ့အခါမှာသူတို့ရဲ့ကြုံချင်းကြုံရံဖြစ်တယ်အဲ့ဒါတော့ကျမအားလုံးဖတ်ပြီးသားပါဟုတ်မလားရံဖြစ်တဲ့အခါမှာအဲ့ဒီမှာအာဗြဟံပြောတယ်လောတာနစ်ကျွန်နဲ့ငါချွတ်ရံဖြစ်တာမကောင်းဘူးဒါကြောင့်နင်ချိုက်တဲ့နေအောင်နင်ရွေးပါလို့ပြောတယ်အဲ့ခါမှာအာဗြဟံလည်းသူစဉ်းစားမှာပေါ့ဩငါတူကငါတော်တော်စဉ်းစားပေးမှာပါငါသူ့ဘော်တလောက်ကောင်းခဲတာငါသူ့ဘော်တလောက်ကျေးဇူးပြုခဲ့ကငါသူ့ဘော်မှာတလောက်ထိနော်သူရွှေဆိုရွှေငွေဆိုငွေအုပ်စာဆိုအုပ်စာငါတလောက်ထိပေးကမ်းခဲတာသူငါအတွက်စဉ်းစားပါပြီစဉ်းစားပေးမှာပါလို့တွေးခဲ့တာအာဗြဟံဒါပေမဲ့လောတာကအလိုမတွေးဘူးလောတာကအရန်ကောင်းတယ်လူမျက်စိနဲ့ကြည့်တဲ့အခါမှာတောတုံနဲ့ဂေါ်မောရာကအရန်ကောင်းတဲ့နေရာဖြစ်တယ်စိုက်ပျိုးရေးလို့လို့ကောင်းတယ်မွေးမြူရေးလို့လို့ကောင်းတယ်ရေတွေရှိတယ်အရန်ပြည့်စုံတဲ့နေရာကိုလောတာကအာဗြဟံအတွက်မစင်စားတုတ်တုတ်စင်စားအကုန်ရွေးလိုက်တာအဲ့ခါမှာအာဗြဟံတော်တော်လေးစိတ်မကောင်းဘူးတကယ်တမ်းပြောရင် तू ပဲကျွေးမွေးလာတာလေ तू ပဲပြုစုလာတာဒါမဲ့သူဟာအားလုံးကိုသူအကောင်းဆုံးပြန်ခိုးယူသွားတယ်ကြုံမှုမှာပါတင်ပေါ်မှာလဲဟလာတိအိမ်မက်တွေယူပါယုံနေတိမျောလင်းချက်တဲ့အချားလိုပဲယူတာကျမအားပေးချင်တယ်ယူသွားပါစေ just take it ဖျားစီမှာကုံတယ်ဆိုတာမရှိဘူးအာဘရိုက်ချင်မှာစိတ်တက်ကြစိတ်ပြက်တယ်ငါသူ့ဘောတလောက်ကောင်းလားသူငါဘောဘာဖြစ်လို့မတိတက်တာလဲငါဘောမကောင်းတာလဲဒါပေမဲ့ဖျားပြောအာဗန်နင်ရှိတဲ့တဲကနေထွက်ခဲ့အရှိအနောက်တောင်မြောက်တွားပါနင်းနေတဲ့မြင်ကနေအကုန်လုံးအပိုင်းပေးမယ်အကောင်းဆုံးလို့ထင်ရတဲ့အရာတွေလောတာကကုန်ယူသွားပြီပဲလေဖျားစီမှာကုန်တယ်ဆိုတာမရှိဘူးတက္ကသိုလ်မျိုးလေးချက်တွေကုန်သွားပြီသင်လုံးမယ်လို့ကြံစီထားတဲ့အားလုံးကတခြားလူလုံးတွားတယ်အခိုးခံရတယ်မိတ်ဆွေအားပေးပြစေဖျားစီမှာတက်ရှိသေးတယ်ဖျားစီကုန်တယ်ဆိုတာမရှိဘူးအရေးကြီးတဲ့ဖျားစီမှာမျောလင်းချက်ထားဖို့လိုအပ်တယ်။အရင်ကအာဗြဟံကသူမျောလင်းတဲ့အရာကတောတုံနဲ့ဂေါ်မောရာဖြစ်နိုင်တယ်။အ
ไอ้เนี่ยยังตายอ่ะเลยยังก้าวน่ะเลยตรุไลก็ตั้วနေတယ်လူတွေဖြစ်တယ်ยังก้าวလို့ဒါပေမဲ့လည်းအကောင်းဆုံးကိုလောသားယူသွားတဲ့အခါမှာအာဗြဟံအမစိတ်တက်မကြနိုင်ဘူးစိတ်မပြတ်နိုင်ဘူးဖခင်ကပြောတယ်အာဗြဟံကဖခင်အာဗြဟံကိုပြောတယ်အာဗြဟံအရှိနောက်တောင်မြောက်ဆက်သွားပါတင်းနေတဲ့မြေကအပိုင်ပေးမယ်တခါတည်းဘဝမှာခိုးယူခြင်းလူရချင်းခံစားတော့ခံစားရလိမ့်မယ်ငါခွင့်ရေးကို तू ကယူသွားတယ်ငါလုံးမလို့ပါဆို तू ငါနေရာယူသွားတယ်ငါ့ကိုမကောင်းချောင်းပြောတာ तूတင်ကြုံကောင်းကြုံရလိုက်နေမှာဒါမဲ့ကျွန်မအပေးချင်တယ်ပြောပါစေလုပ်ပါစေဖခင်အသင်ကိုထပ်ပေးနိုင်တယ်ဖခင်ဖြစ်တယ်ဟာလေလုယာဖခင်အသင်အခွင့်အရေးထပ်ပေးနိုင်တယ်ဖခင်ဖြစ်တယ်တင်မျောလင်းတာချက်ပိုကောင်းတာဖခင်ခင်ပေးနိုင်တယ်ဟာလေလုယာဟာလေလုယာအာမင်ယနေ့ကျွန်မဒီမှာရှင့်ညီကိုမောင်မပြောပြတယ်တင်ဘဝမှာလူတွေအသင်စင်နေခိုးသွားတယ်ရရှိလိမ့်မယ်တင်မကောင်းအကြောင်းပြောတာတွေရှိလိမ့်မယ်ကြုံဘူးလေဆိုတော့ဟလာတင်မကောင်းချောင်းပြောတာရှိမယ်တင့်ကိုမကြိုက်တဲ့လူတွေရှိမယ်ကျမအားပေးပါစေသူများတွေတင့်ကိုကြိုက်ကြိုက်မကြိုက်ကြိုက်ဖခင်တင့်ကိုကြိုက်တယ်ကွာတင်ပါတတ်နိုင်သေးလဲကွာဟာလေလုယာအာမင်ယနေ့အားပေးပါစေလူတွေကြိုက်ကြိုက်မကြိုက်ကြိုက်တင့်ကိုဖခင်ကြိုက်ရင်တင်းနဲ့ပဲဖခင်လုံးလုံးမှာအရေးကြီးကဖခင်ကြိုက်ဖို့လိုအပ်တယ်ဟာလေလုယာအမေနောက်ဆုံးမှာနောက်ဆုံးမှာဖရာခင်ကလောသကိုကောင်းချီးပေးခဲ့တာမဟုတ်ဘုရားနောက်ဆုံးမှာဘုသူ့ပဲပေးလဲအာဗြဟံပဲကောင်းချီးပေးခဲ့တာဖြစ်တယ်ဟာလေလုယာအာမင်နောက်ဆုံးတရားကိုကျွန်မပြောပြချင်တယ်အဲ့ဒီလူအကြောင်းကိုကျွန်မတို့ကျမ်းစာဖတ်ကြည့်အောင်တိယရာဇဝင်ချုပ်ပထမဆုံးဒီအဖြစ်ဖြစ်အားလုံးတည်ပြီးတာဖြစ်တယ်သူ့ရဲ့သက်တာအแทမှာလဲတိယအခန်းကြီး၄ကိုကြည့်အောင်တွေ့ပြီလားတဲ့ရခန်းကြီးလေးအငယ်6:30ကျွန်မတို့သူကဖတ်ကြည့်အောင်တွေ့ပြီဆိုကျွန်မတို့သူကဖတ်အောင်တင်းနဲ့တုံးထောဆွေမျိုး၌ယာပတ်ဒီထူးဆန်းတော်သူဖြစ်၏သူ၏အမိကငါဒီပြင်းစွာသောဝေဒနာကိုခံ၍ဤတားကိုမြင်ရပြီဟုဆိုလေယာပတ်အမိဖြစ်မဲ့၏ယာပတ်ကလည်းကိုတော်ဒီအချင်းတို့ကိုအစဉ်ကောင်းကြီးပေး၍အချင်းတို့နေရာကိုချေဝန်းစေတော်မူပါအချင်းတို့ဒီဘေးဥပတ်အနောက်ရှက်နှင့်ကင်းလွတ်ပါမည်အကြောင်းလက်တော်ဒီအချင်းတို့တပတ်၌နေ၍ကွယ်ကာဆောင်မတော်မူပါဟုအစ်ဒလာမျိုးဖျားခင်အားဆုတောင်းတက်၍တောင်းတော်ဆုကိုဖျားခင်ပေးသနာတော်မူ၏ဟာလေလုယာຢາປາສວຍລູຕຽວກະပြောແມ່ສຸຍຕຸດຕະແທ້ມາເນາະອະເມກໍໄລງາຕຸກັດສົກດາອະເມກໍໄລງາຈ െയി ນາຊຶ້ງຊາຈີບາລູດີເຕີມະກ້າວຈ້າງပြောດາບໍ່ມາຄັນຊາແນ່ຢາປັກກະຈົມາລະອ່ຈີນີ້ແທ້ປູສູ້ແດຢາປັກກະຕຸອະເມຍາຕຸມວຍແດຄະມາຍັງຄັກແຄລູດີກອງເວດນາກອງດຸກຂະໄປແດລູເນາະນາເມກໍວ່າຢາບັກມະກ້າວແນ່ນິເມແນ່ໄປແກດາຜິດແດပြောແມ່ສຸຍວິນຍານຍີຍາມາပြောແມ່ສຸຍမကောင်းဘောလေနော်ကိုသားတွေပြအဲ့လိုမျိုးချိန်တာတော့မကောင်းဘူးဒါပေမဲ့လေသူ့ရဲ့တရားအแทမှာအမေဒီကသူ့ဘလောက်ပဲ cast လုပ်ခဲ့အမေဒီကသူ့ပုံမှာဘလောက်ပဲမကောင်းတာပြောခဲ့ပြောခဲ့ဒီတဲ့အဖေတွေကတင့်ပုံမှာမကောင်းတာပဲပြောတင့်မိသားစုတွေအုတ်ထိန်ခဲ့တဲ့လူတွေကတင့်ပုံမှာမကောင်း cast ဘလောက်ပဲတင့်ကိုအာစံကုန်မြေလေးဘာမှတုံးစားလို့မရဘူးနော်အနေကဘာမှဖြစ်လာမှာမဟုတ်ဘူးစာလည်းမတက်ဘူးနှုံနှုံအာဦးတူတူကိုကိုနော်တင့်ကိုပြောကောင်းပြောလိုက်မယ်ဒါပေမဲ့အားပေးပါစေရဘက်ကတော့ဖရားပေါ်မျောနေရမယ်ရဘက်ကသူ့အမေသူ့ကိုဘလောက်ပဲမကောင်းအောင်ပြောခဲ့တော့မခံစားဘူးသူဖရားစီမှာသူမျောနေတယ်သူ့ဘဝမှာအမေဆက်ရှိပါတယ်ရဘက်ထဲမှာအမေဆက်ရှိတယ်ငါမေငါ့ကိုမကြိုက်ခဲ့ဘူးငါမေငါ့ကိုမကြိုက်ခဲ့ဘူးငါ့ကိုမုန်းတိခဲ့တယ်ဒါကြောင့်ငါဘဝကဆုံးရှုံးမဲ့သူပဲငါဘဝကဘာမှမလို့ဘဝမှာခါတိရအမဲဆက်ရှိတယ်မိတ်ဆွေသူ့ဘဝမှာအမဲဆက်ဘလောက်ပဲရှိသူမျောလင့်တာကဖျားစီရာဖြစ်တယ်သူမျောလင့်နေတဲ့ဖျားသူ့အကျိုးပေးတယ်အဲ့ကမှာဖျားကပြောကိုရောနဲ့ကျွန်တော်ရဲ့နေမျိုးကိုကျေဝန်းစေပါတဲ့ကိုရဲလက်တော့ကျွန်တော်ပေါ်မှာတက်ရောက်ပြီးမှာတဲ့ကိုရောရဲ့မဆာချင်းကောင်းကြီးမင်္ဂလာပေးပါတဲ့သူ့ကိုတိုက်ခိုက်တဲ့ယန်သူကိုဖျားကရှင်းပေးပါတဲ့အဲ့လိုဆုတောင်းလို့လားမသိဘူးမျိုးတမျိုးရှိအဲ့ဒါကယာဘတ်မျိုးလို့တော့မှဘုရားသတ်မှတ်ထားတယ်။အဲ့ဒီကျမ်းစာကိုကြည့်ရအောင်။အဲ့ဒီယာဇဝင်ချုပ်ဒုတိယဆောင်အခန်းကြီးနှစ်နော်။ယာဇဝင်ချုပ်ပထမဆောင်အခန်းကြီးနှစ်အငယ်55မှာကြည့်ရအောင်။
ယာစဝင်ချုပ်ပထမဆုံးအခန်းကြီးနဲ့အငယ်55ကျွန်တော်တွေ့ပြီဆိုကျွန်တော်တို့အတူကဖတ်ကြည့်အောင်တင်းနဲ့3ယာဘက်မြို့တိုင်းနေတော့ရှေဖရီလူတိရတိလူရှေဖတိလူစုခတိလူဒီโอเคရောက်ဖြစ်တယ်ဒီမှာပါရတာလေယာဘက်မြို့တိုင်းနေတော့အရင်ကယာဘက်ဆိုတာကယင်းနေချိန်ချင်းခါတီချင်းမုံတီချင်းနာမည်ဖြစ်တယ်ယာဘက်ကစုတောင်းတယ်ကိုတော့သမီးရဲ့နေမည်ကျွန်တော်ရဲ့နေမည်ကိုကျေဝန်းစေပါလို့တောင်းခဲ့လို့သူ့ဖျားကဘလောက်တောင်ကျေဝန်းချင်းကိုပေးလဲဆိုရင်သူ့ရဲ့နာမည်နဲ့မြို့ဖျားပေးတယ်ပေးတဲ့ဆာမစီမျိုးအာဟာလေလုယာဆရာဧဘယ်မျိုးအာဆရာထောင်ဆန်လဲမျိုးအာနမေတော်ကိုနမေနဲ့မျိုးဖြစ်လာမယ်အခုဆရာစောကကျမရင်တော်ကြတယ်ဆရာစောကကျမရဲ့ဟီးရိုးဆရာပြောတယ်အခုသူတို့စင်ပုံမှာလမ်းနေအားလုံးကိုသူတို့နမေတွေမဲ့တယ်ဂျေဇုတော်လမ်းနေကေတင်ချင်လမ်းနေနမေရအလုံးအဲ့ဒီမြို့အလုံးနမေရဆရာစုံမဲလိုက်တာနမေရအလုံးကချမ်းသာတဲ့နမေမဲလိုက်တာကေတင်ချင်းဖြောင်းမချင်းဂျေဇုရောလာကုန်မဲလိုက်တာမြမနမေမို့ချမ်းသာတဲ့နမေတွေဖြစ်တယ်ယာဘက်ကသူ့ဘဝမှာအမဲဆက်ရှိတယ်ငါမေငါ့ကိုမကြိုက်ခဲ့ဘူးငါဖေငါ့ကိုမကြိုက်ခဲ့ဘူးငါမိသားစုမောင်နှမတွေငါ့ကိုမကြိုက်ခဲ့ဘူးဒါမဲ့သူ့အမဲဆက်ကို तू ကအဲ့ဒါကို तू ကမခံစားအောင်ဖယားကို तू မျောလင့်တယ်ဖယားငါ့ကိုအကောင်းဆုံးပေးမယ်ဖယားကငါ့ကိုအကောင်းဆုံးပေးမယ်။ဒါကြောင့်မလို့ဖယားကသူ့အကောင်းကြီးပြောက်ပေးဆို။ယာဘက်မြို့လို့တော့မှတီးရတဲ့မြို့ထိပေးတယ်။တရားကြိုက်စောကေသူမြို့။ဟာ။ဟာလေလုယာ။ကိုနမေကိုခေါ်ကြည့်ပါ။ကိုနမေခေါ်ကြည့်ပါ။ဆာမနုချင်မြို့။ဟာ။မတူပီဆိုရတဲ့ဒီမြို့ကနုချင်မြို့။ဟာ။ကိုနမေနဲ့မြို့တွေရှိတာမယ်။ကျမလည်းမျောနေတယ်တရားကြိုင်ဆီမအရင်မျိုးကျမပြောနေတာရက်ွက်မဟုတ်ဘူးနော်ရက်ွက်မဟုတ်ဘူးနော်မျိုးတွေပြောနေတာမျိုးတွေပြောနေတာအဲ့ကြောင့်မလို့ကျမတို့ PJ ဆိုတာ PJ စေးပဲမျိုးဟာဆီစေးပဲက PJ မှာနေတော့ तू ကသူ့နာမည်ကို तू ဆက်ကြဲမဲ့ထားတာ PJ စေးပဲတဲ့ကျမတို့ရဲ့တတားထဲမှာလဲကျမတို့ရဲ့မျိုးတွေပိုင်ရတော့ခင်ဖျားပေးလာမယ်တဲ့တဲမြေကိုကျဲဝန်းစေမယ်ကချင်ပင်းနဲ့လို့မပြောတော့ကိုနမေကိုဖျားတကပေးလိုက်မယ်ဒီကြားလာကျမစတိတ်လို့တဲ့ခါမှာကျမ shock ရသွားတယ်ဝေါဖျားရပတ်ကိုကောင်းချစ်ပေးရနမေတော်သူ့မျိုးရှိတယ်အရင်ကရပတ်ဆိုဝေဒနာကောင်းအနှုတ်ဆုပ်ဂုတ်ဆုပ်ဘာမှသုံးစားလို့မရစံကုန်မြေလေမိဘကိုဒုက္ခပေးတာမွေးကြရဂျုံမွေးတယ်အခုတော့ရပတ်မြို့မှာတက်နေမယ်ရပတ်မြို့မှာစီးပွားရေးလို့ကောင်းတယ်ရပတ်မြို့မှာအသီးနှံတွေကျွေဝါတယ်ရပတ်မြို့ကဆက်ဆာရအဆင်ပြေတယ်ပြောမယ်ဆိုစီးတီစီးတီဟာလေလုယာအာမင်ယွာမဘူဘာပဲလို့လို့အဆင်ပြေတဲ့မြို့အချက်ချကြတဲ့မြို့နိုင်ငံကတွားလာလို့ရတဲ့မြို့တင်းနမင်းနဲ့မြို့ဖြစ်လာမယ်ဝေါရဘက်ကဘလောက်ဖျားကဘလောက်ကောင်းကြည့်ပြီလဲသူမျောလင့်တာကကိုတော့ကျွန်တော်တင်းမြေကိုကျွန်တော်ဘွားရဲ့တင်းမြေကိုချဲ့ပေးပါလို့သူမျောလင့်လိုက်တာဖျားသူဘလောက်ကောင်းကြည့်ပြီလဲရဘက်မြို့အထိဖျားတကကောင်းကြည့်ပြီလဲအာဗြဟံတတလဲလို့ပဲအာဗြဟံကသူ့သူ့လောတာကောင်းလုံးယူသွားတယ်တောတော်နဲ့ကကောင်းဆုံးတယ်ဒါပေမဲ့ဖျားတကသူ့ပေးတယ်ဗျခါနန်ပြည်ကိုဖျားတကပေးတယ်လူတွေမြင်တာတဲ့ပိုကောင်းတာတင်းကိုပေးမယ်တင်ဘဒူပေါ်မှာမျောလင်းရမဆိုဖယားပေါ်မှာမျောလင်းဖို့လိုအပ်တယ်။ဖယားပေါ်မှာတင်မျောလင်းတယ်ဆိုအကောင်းဆုံးတင်ဟာဖြစ်တယ်။ဟာလေလုယာအာမင်။ဒါကြောင့်ကျွန်မပြောပြပါစေဒီနေ့မှာကျွန်တော်မျောလင်းချက်ကြီးမှထားရအောင်။မဖြစ်နိုင်တဲ့အရာကိုမျောလင်းချက်ထားရအောင်။ဟာလေလုယာမဖြစ်နိုင်တဲ့အရာတင်ဘဝမှာမျောလင်းချက်ထားဖယားတကဖြစ်စေမှာဖြစ်တယ်။ကျွန်မတို့ရဲ့တောင်းပန်ချမ်းစီကြများတဲ့ဖယားလို့လို့မှာဖြစ်တယ်။အားလုံးကျွန်တော်ဆက်ကရအောင်ဆုတောင်းရအောင်။ဖယားတကကျွန်တော်ကျွန်မကိုမျောလင်းချက်ထားပေးပါဆုတောင်းရအောင်။